Ogulan say hi and you don't know. Ừ.
ြောရဘူးလို့ဆိုတဲ့တိုင်းပြောမိအောင်လို့ပြောမိတာလို့နော်အပြူရဘူးလို့ဆိုတဲ့တိုင်းမပြူမိတာလို့အဲ့ဒီမနေရဘူးလို့ဆိုတဲ့တိုင်းမနေမိတာလို့ဒါတွေကလူရင်းကျင်းမှုဖြစ်လာတာအဲ့ဒါလည်းများများလည်းပဲသိကြတာဖြစ်ပြန်နော်များများလည်းသိကြတာမဟုတ်တဲ့ဒီလိုကမပြောဆုံးဘူးလို့ပြောရမယ်ဆိုရင်မပြောမိတာတော့ရှိသေးပါမယ်။ဒါကလည်းဒီနေ့ကြီးလာလို့ဝိညာဉ်တစ်ခုအပြည့်တစ်ခုကိုသင်ရတဲ့အခါအဲဝိညာဉ်ကနေပြီးတော့သူ့ကိုအဲ့ဒီအပြောမျိုးတွေပြောဆိုပြလိုက်တာပြောဆိုလိုက်တာမျိုးသိခါရပါတယ်။ဒီကလည်းအခါနေနေခါတိုင်းတော့အဲ့လိုပဲအဲ့ပြောရအောင်သူ့ကိုပြောတယ်နော်မှန်ပါဗျာသူ့ရလဲဒီနည်းလကားပဲနော်သူ့ပြောတယ်အဲ့လိုနေတာထိုင်တာလည်းပဲဒီမှာနေတာသူ့ရလဲသူ့ရတယ်ပြောကြတယ်နော်အဲ့တော့ဘုန်းကြီးတော့ဘုန်းကြီးကိုဖားလို့ဆိုတဲ့ဝင်ကျင်ကနေပြီးတော့ပြောရမှုဆိုတဲ့အမျိုးကိုနည်းနည်းလေးရမပြောခဲ့ဘူးကမပြောဘူးဆိုတဲ့အမျိုးကိုနေရောင်းလို့ဆိုတဲ့အမျိုးကိုအပြုရမယ်လည်းကြားရတယ်နော်အဲဒီနေ့ဤလာလို့ကိုယ်ကလည်းပြင်နေတဲ့အများတော့ကိုကျင်နေရတဲ့ဝင်ကျင်ကအပြောကောင်းတာကြီးလည်းပြောတဲ့ဝင်ကျင်အပြုကောင်းတာကြီးလည်းပြီးရဲ့ဝင်ကျင်နေကောင်းတာကြီးလည်းနေရဲ့ဝင်ကျင်အဲဒီဝင်ကျင်ကလည်းသူကူးဆက်ပြီးတော့အပြောရင်နေရဲ့ဘယ်လိုပြောကြတော့နော်တကယ်တော့မပြောကောင်းဘူးလို့ဆိုတာကိုမေးပြောလို့လားဘုံဘို့ဟိုးပြောလို့လားအဲမပြောကောင်းဘူးလို့ဆိုတာသိကြမပြောကောင်းတာဖြစ်တယ်ဘုံဘို့မနေကောင်းဘူးလို့ဆိုတာလည်းဘုံတွေလို့ဟိုးပါတယ်ဆရာတို့ဓမ္မတို့ကပြောပြောလို့လားမပြောကောင်းဘူးလို့ပြောမနေကောင်းဘူးဆိုပြီးတော့မပြောမိဘူးလားမပြုမိဘူးလားမနေကဲမနေမိဘူးလားဟိုးအဲ့လိုကတကယ်လို့ကဝိညာဉ်အကောင်းနဲ့မတွေ့ဘူးလို့ဆိုလို့ချင်တာတော့ဝိညာဉ်ကတကယ်ကိုဆိုးတဲ့အာနဲ့တွေ့ပါလို့ဆိုတယ်။အဲ့ဒီပြောမှာပဲဟုတ်တယ်နော်။အဲ့အပြည့်ရဲ့အပြည့်လည်းဒီကောင်ကိုဆိုတဲ့အာရီလည်းသူပြင်ပါပဲ။ဒီကောင်ကိုဆိုတဲ့အာလည်းပြင်ပါတယ်။ဟုတ်တယ်နော်။တကယ်လို့အဲ့ဒီဝိညာဉ်ကဆိုးနဲ့မတွေ့သေးဘူးလို့ဆိုချင်တာ။ဒီကောင်ကြီးဖြစ်တယ်နော်။မှန်ပါဗျာ။အဲ့ဒီကောင်နဲ့ညာမျိုးနဲ့သူပြောဘူးအပြူကောင်နဲ့အပြူမျိုးဆက်လဲအပြူအလေးကောင်မျိုးလို့ဆိုရအနေအမျိုးနဲ့လည်းမနေဘူးအဲနေလို့ဆိုရမပြူမနေဘူးပေါ့နော်အဲ့လိုဆိုရခါကျတော့ဒီကောင်မျိုးဖြစ်ဒီလိမ္မာလေးပဲပေါ့နော်အဲ့ဒါပေမဲ့သူ့ကိုအဲ့လိုမဟုတ်တဲ့ဝိညာဉ်တစ်ခုကမရောက်ပြီးနှိပ်စက်လိုက်တယ်လို့ပြောတယ်သူခံရတာနော်အဲ့လိုပြောကောင်းတာကြီးလည်းပြောတော့ပါပါ။မြတ်တေရာအပြောကောင်းတာလည်းပြောကြတယ်။အပြောကောင်းတာလည်းပြုကြတာ၊မြေကောင်းတာလည်းမြေကြတာဆိုတော့မသိကျင်နိုင်ဘူးလို့ပြောကြတယ်နော်။အဲ့တော့လူတိုင်းပဲအပြောကောင်းတာလည်းပြောကြတာကနော်။မြေကောင်းတာလည်းပြုကြတာကနော်။မြေကောင်းတာလည်းမြေကောင်းတာမြေကောင်းတဲ့ဟာတွေလည်းပြင်တာနေစားနေတယ်။မြေကြတော့တာပဲလို့ပြောကြတယ်နော်။အဲ့လို့ဆိုတော့ဒီလောကကြီးရဲ့ဒီရည်ရည်မှုဆိုတာကဟောအပြည့်ပြည့်သွားတယ်လို့ပြောရအောင်နော်မှန်ပါဗျာဒီတော့ဒီလိုရည်ပြောကြတယ်နော်မှန်ပါဗျာကိုတည်တဲ့အရာကကျားဘူးတာလောက်ပြီးတာမဟုတ်ဘူးကျားဘူးတဲ့အရာရဲ့တကယ်စိတ်မြင့်အကြောင်းစင်တာကြီးဒီလိုသိရဖို့ကောင်းတာပေါ့နော်မှန်ပါဗျာပြောကောင်းဘူးသူဘာကြောင့်ပြောကောင်းတာသောဝေနောပြောတဲ့အတိုင်းပဲကလေးလေးတွေဟာမိခဲလီရင်းတောက်ကလေးတွေ့တယ်ဆိုချင်တိုင်းနေတာပေါ့နော်။ကဲရင်းနေဆိုတော့လူကြီးကနေမြင်တာပေါ့မိခဲတော့ဆက်နေတော့လို့လို့ဆိုရင်အဲကလေးကမိခဲကိုသူ့ကဲရင်းစိတ်ပေါက်တဲ့အတိုင်းသွားကဲလိုက်အဲ့ဒါကိုလောင်တော့မှာတော့အဲ့ဒါကိုလောင်တော့မှာဆိုတဲ့ကတော့လူကြီးကနေပြီးတော့အမှုတော်မှသားနဲ့မိခဲကိုသွားမိခဲနဲ့မကဲမိခဲနဲ့အဆိုင်ရှိပြောတာပေါ့နော်အကျိုးလူကြီးတွေကြတော့အဲ့ဒီလိုတွေပြောတာတွေကိုသူကငောက်တာတွေလို့ပြောတယ်နဲ့အဲ့ကလေးလေးရဲ့ဟူကာယလက်အဆရှိတဲ့ဟာကိုနီးနဲ့နည်းနည်းလေးနီးသွားတာ
Hãy
နာအနေထားဆိုးကြတာလည်းပဲအထာမဒီမကောင်းတဲ့အနေထားမျိုးဆိုးကြတာမတွေ့ဘူးဆိုးဘူးပေါ့နော်အပြုမှုပြုမှုတာလည်းမကောင်းတဲ့အပြုမှုပြုမှုတာဘယ်မှမလောက်တာမမြင်ဘူးဟုတ်နော်အဲအပြောဆိုလည်းမကောင်းတဲ့အပြောဆိုမျိုးပြောဆိုတာလည်းတခါမှမကြားဘူးဆိုတော့နော်ဘယ်လိုဆိုရင်ဒီကူကဒီကောင်းလေးဟာပြန်မပေါ်လာနော်ပြောလဲဆိုတော့ကိုရတဲ့ခါရဲ့သူ့ကိုသူကြီးကြီးကြီးကဒူကြီးလိုက်ပါဟုတ်နော်အဲပေါင်းကြီးကြီးကြီးမောင်းကြီးလိုက်ပါပဲရေးမိနေတာပါဒါဘာကြည့်ပေါင်းတာလဲဆိုတော့ကဒါတော့အခုကြည့်ပေါင်းပါပါအခုကြီးကတရားနေတဲ့ခါကျတော့ဒီလည်းတရားတယ်ဟုတ်နော်အာဒီလိုမတရားတဲ့လူပါဒီလိုကတော့တရားတဲ့လူပါ ਨੇ ဒီခွဲထက်ကြတယ်နော်ဘာနဲ့ခွဲရတယ်လို့မေးလို့ရှိတယ်အသိဉာဏ်ပြောတာနော်ဘာနဲ့ခွဲရတယ်လို့ဆိုရင်တော့သူပြောရလဲဘယ်တော့ဆိုးတာဒါလည်းပြောတာပေါ့နော်အဲ့ဒါကြောင့်ဒီလိုမတရားတဲ့လူအပြုမှုကလည်းဘယ်တော့ထောက်ပြန်တာအဲ့ဒါကြောင့်လို့ဒီလိုမတရားတဲ့လူဒီပြောတာပေါ့နော်အစားနေထိုင်ဖြစ်တဲ့မျက်နှာအနေထားမျက်နှာပေါက်ကလည်းပဲဘယ်လိုဆိုးတာဟုတ်လားဒါကြောင့်မလို့မတရားတဲ့သူလို့ပြောတာအဲ့တော့မတရားတဲ့သူလို့ဆိုတဲ့ဟာဒီသူရှိဒီသူဒီမှာရှိတယ်ဒီသူပြဆက်တတ်တယ်လို့ဆိုရဲအဒီသူကိုကြွားနေပြီးတော့လက်ဆောင်ရတယ်ဟုတ်ပါဘူးတကယ်လို့ကြွားနေပြီးအဲ့မတရားတဲ့အပြောတွေအပြုတွေအနေရှိတယ်လို့ဆိုလို့ရှိရင်တို့လည်းသင်္ကန်းတွေကဘောင်းလို့မဖြစ်တဲ့ဘောင်းလို့မဖြစ်တဲ့အခါတော့ဘောင်းမှာပေါ့နော်ပေါင်းလို့ဖြစ်တဲ့အခါပေါင်းလို့ပဲဆက်ခေါ်ပါလိမ့်မယ်ပေါင်းပြီးတော့လက်ဆောင်ရမှာပဲဆိုတာ။ဒီလိုရတော့လက်ဆောင်ပါဟုတ်တယ်နော်။တကယ်တော့လူဟာအကျိုးကိုကြည့်ပြီးရှောက်တယ်လို့ဟုတ်နော်။အစိတ်တောင်းကိုလည်းကြည့်ရှောက်တယ်လို့ဟုတ်နော်။ရုပ်စုလူအမြဲပြုနိုင်တဲ့မျိုးကသားအစရှိတဲ့ဟာတွေလည်းပဲကြည့်ရှောက်တယ်လို့ဟုတ်နော်။တကယ်တော့အဲ့ဒီလိုမျိုးလူကူးလို့အဲဖိတ်တော့ဟုတ်နော်ဖိတ်တော့ဆိုတာဖိတ်တော့ဆိုရင်ဒီနေပါလေပေါ့နော်ဒီကြီးကြီးဖြစ်ပေါ်တော့နော်နောက်တစ်ခါခုနရိတ်ဆံအကောင်းဘလောင်နေလို့ပေါ့နော်ဒေါ်လာမှာရှိနေတဲ့ကြားတွေလို့ရှင်သိတွေလို့ဟုတ်နော်အစရှိတွေအဲ့လိုမျိုးလို့လူအန်ရည်ပြုနေတဲ့ကောင်တွေဆိုလူကနေရောလက်ဆောင်ရတာပေါ့နော်အဲ့တော့လူကလက်ဆောင်တော့လူချင်းလူကတော့ဟောလို့မေးတာလူချင်းလူကလည်းပဲအဲ့လိုထိတ်တောက်နေသူတဲ့လူသူ့ညောင်းနေသူတဲ့လူဟုတ်ပြီနော်အဲ့လိုမျိုးနဲ့လူအမြဲပြုနိုင်တဲ့အကောင်မလောင်နဲ့သူတဲ့လူဆိုလို့ရှိရင်လည်းသိုးတောင်ကြောက်ကြနေတယ်နော်အဲ့ဒါနဲ့တချို့ဆိုလို့ရှိရင်အဲ့ဒီဖြောက်ပြီးကြဟုတ်ပြီနော်လက်ဦးအောင်ပေါ့ဗျာနော်ဥပါဒေမဲအဲဆောင်းနေနေတော့ကြားလို့တယ်ကျေးရွာတရွာပေါ့နော်ဥပရံကုန်ရဲ့အနောက်ဖက်မှာပဲပြင်းနေကြတော့လေဒီကရိုးတဲ့ပေါ့အဲ့ဒီထဲမှာရိုးတဲ့လူကလည်းတတိယရာကနေပြီးပြည်ရောက်ကနေပြီးတော့ရလာပြီးနောက်ဆံပြားတဲ့ဟောက်ပြန်တဲ့အလုပ်တွေကိုလုပ်တတ်တယ်ဆိုတော့နော်ဒီလူကတော့ဖြင့်သူများရဲ့သားမျိုးသမီးမျိုးလည်းပဲအဲလက်မချောက်ဘူးမားစရာတွေ့ဖပလိုက်တာဟုတ်ဒီနေ့ဒီပြဥ္စာဆိုရင်လည်းပဲခိုးရရှိရင်ခိုးလိုက်တာအဲ့ဒါကိုတော်တော်တိတိကျကျနဲ့သိသွားပြီလို့ဆိုရှင်ရွာနေပြီးကြတာဒီလူကိုအဲရွာကစင်ကြဲတဲ့လူရပေါ့နော်အခုစင်ကြဲတာတော့မဟုတ်ဘူးနော်သူတို့အံပြေပြုမယ်လို့ဆိုတာအမျိုးကိုသူတို့မြင်လာပြီရာဒီလူကိုဖြောင်ရတော့ဖြောင်ရတော့မှာလို့ဆိုရှင်သူတို့တရားလုံးကဖြောင်ပါနော်ရလို့လူကောင်းအောင်ဆိုတာဖြောင်းဒီလိုလူဒီမှာထားလို့ဖြစ်ဘူးပေါ့ဆုံးစင်တော့ဒီရွာသားပဲဒါပေမဲ့ဒီရွာဒီမှာထားလို့တော့မဖြစ်ဘူးဆိုပြီးသူကဘာလုပ်မလဲလို့ဆိုတော့အဲရွာရဲ့အဲ့လိုတန်ရှင်းအောင်လုပ်တဲ့လူတွေအချင်းချင်းတိုင်မြင်ရတာပေါ့နော်ဒါပေမဲ့ဒီဟာကဲဒီလူကိုတတ်ဖို့တည်းသူနားကြာဟုတ်နော်အဲငားမယ်ဆိုရင်လည်းပဲဟုတ်ပြီဘယ်လိုငားပါတော့ဒီသူထောင်ထဲမှာနေရွှေ့ရှိရယ်နေသမျှကြည့်လည်းပဲသူကစားတော့တာပဲတောင်းယူမယ်
And now do a majangere it of Damiapa, who lives in the same way. Who lives in a net, I don't allow you to do Damiao, Tomame, over all. And now to do the Ayan time, the Ayan time, Yado, Yazagala, Duanga, Puja Kame. The Ezlo goes Yazagari, Nag and Vigala, you talk it down. Over all. Ah, the Yadida. You got it to the Yadida power. You got a fish out down, no? Yeah. I don't know. I don't know. Yeah, ยะยะหิตาเนี่ยยุทธามันเจ็ดอ่ะโหลสวนมือโหลปีถ่าเราบ่เนี่ยอะคุกขึ้นดอกเลยชื่อออกมาเลยเตยอ่ะบ่เนาะใช่มั้ยครับเอ้อหลุขึ้นอ่ะเอ้อโยดิเกไดอ่ะบ่ลูกนี่มาไม่ย่าเราหรอกพี่จောက်จ๋าเลยอ่ะเนาะใช่มั้ยครับจောက်บ่เป็นตะนี่เราเลยกูกูไอ้ไม่ย่าเราก็สิยောက်เขียนเลยยောက်ด่าไว้บ่เนาะใช่มั้ยครับจောက်บ่เป็นตะนี่เราเลยกูกูไอ้ไม่ย่าเราก็สิยောက်เขียนเลยยောက်ด่าไว้บ่เนาะนี่ไหนอะยောက်จ๋าเอ้อ
အဲ့ဒါလည်းဘယ်သူမှမဖြေချတာဟုတ်တယ်နော်ဘယ်လိုမတရားတာတော့ပြီးမှမဖြေရဘူးဗျာနော်အမှန်ပါအမတိရာဆိုတဲ့ခါကြတော့ဒီမတရားကိုကြောက်ကြပါမယ်အဲ့ဒီမတရားကိုမှုမှားကိုတွေးရတယ်အဲ့ဒါညာနော်ဒီလောကကတော့မဆိုးမှုအောင်ဘုမတတ်နိုင်ကြဘူးလို့ပြောရမယ်နော်အမှန်ပါဒါတရားတို့ဒီရုပ်တို့ဒီအလုံးလို့ဆိုပါပဲကိုငယ်ငယ်ကကိုမိကိုဖလုပ်တဲ့သူရနေပြီလား။အဲဘယ်လိုမပြောကောင်းဘူးနဲ့ဆိုတဲ့ကောင်ဟာမကြဘူးလား။ကြဘူးလေ။ဒီလဲကြဘူးလား။ဘယ်လိုလုပ်တဲ့တရားနေပြီလဲ။သူပြောတယ်ကောင်ကဘယ်လိုပြောကောင်းဘူး။ဟုတ်တာလည်းဟဲ့ဘယ်လိုမလုပ်ကောင်းဘူးဆိုလည်းသုံးပြတာကြားနေရတယ်နော်။ဟုတ်ပါဘူး။အဲလိုသုံးပြတာကဟိုအမိဖတ်တဲ့ဟာကိုဝါနေပြီးတော့ရဲ့ဩဇာအားထားကိုလက်ခံပြီးနေတဲ့ကဲကြောတော့လိုက်နာဘယ်လိုမတရားပါလို့မသိဘူးရတော့မှန်ပါဗျာဘယ်လိုမလုပ်ကောင်းတာလို့မသိဘူးရတော့မှန်ပါဘယ်လိုကောင်းတာလုပ်ရင်ဘာဖြစ်မှာလဲမသိဘူးရတော့လုပ်ရင်ဘာဖြစ်မှာလို့သိနေတဲ့အကြောဟုတ်တာရတော့တကယ်ကြတော့လုပ်ရင်ဘာဖြစ်မှာလို့ဆိုတာသိရင်တော့ဘယ်လုံးပါလဲတဲ့ပါနော်မှန်ပါဒါတော့ဒီကဲကြရင်ဒီကဲလူလောင်းနေတာသိရင်တော့ဒီကဲမကြိုင်တော့ဘူးနော်မှန်ပါအဲ့လိုမွေးသွားပြီးတော့ထွက်လာရင်မွေးနေပြီးတော့ကိုယ်ပြန်ပြီးတော့ကဲလို့ရဲဘောပြေနေတာပြေတော့ဒါလို့တော့ပေါ့နော်မှန်ပါဗျာအဲ့လိုရဲ့စိတ်ကိုနည်းနည်းတော့ကြီးကြည့်အောင်လေဆိုတော့ကြီးကြည့်လို့ပြေတော့ဗျာနော်မှန်ပါအဲ့လိုဖြစ်ပေါ်ဗျာတကယ်တမ်းကတော့မကြည့်ဘူးဗျာအဲ့လိုမွေးပြီးတယ်လို့စိတ်ကိုကြည့်တယ်လို့ဟုတ်ကဲ့နော်မှန်ပါအဲ့ဒါမိခဲကိုကြည့်တယ်ကိုယ်တို့အကြည့်ကမကြည့်ဘူးဗျာနော်မှန်ပါဗျာအဲ့လိုမကြည့်တော့တကယ်ပဲဒါသိဖြစ်တဲ့အခါကျတော့ဒါလုံးဆောင်ရတာပါเนาะမှန်ပါဘာလို့လဲဆိုတော့လုံးဆောင်ဖို့ရတာလဲအချက်ကနှစ်ချက်တော့ရှိကြတာเนาะအဲလုံးဆောင်ဖို့အချက်နှစ်ချက်ရှိတယ်ဆိုတော့ memory နေတယ်ကို memory နေတဲ့ဟာတွေအဲ့ဒီလိုလုံးမှရမှာဆိုရင်အဲ့လိုလုံးချင်မှန်ပါကိုတခါကြောက်ရွံ့နေတယ်ကြောက်ရွံ့နေတာဆိုရင်အဲ့လိုလုံးမှကိုရမှာကြောက်ရွံ့မှုကိုကျော်ကျော်လွန်နိုင်ပါသေးတယ်အဲ့လိုပြီးလို့မှုမျိုးတွေကျွန်တော်ကြည့်တာတော့ရုံးနေတဲ့မမောဘွားလည်းပဲသူကနေဦးရတော့မှန်ပါဗျာ။ဟောအဲ့လိုဆိုတဲ့အခါကျတော့ဓာကြီးကိုဒီအမားကြီးကိုဒီမတရားကြီးကိုဘွားနေပြီးတော့ဘလို့ခဲနေသူလို့ရှိဘူး။ဟုတ်တယ်။အဲငယ်ငယ်လေးကသဘောကောင်းပါတယ်ဆိုပြီးကြလား။သူ့ကိုဟိုလိုကြောက်ရဒီလိုဖတ်ကြ။ဘောပုတ်တယ်လို့ပုတ်ဟုတ်တယ်နော်။အကြောက်သူ့ရဲ့လို့သူ။ဘလို့လုံးလုံးအဲ့တို့
ာနေပြန်ပြီးတော့ခါလဲဆဲလဲဆဲတာဘူးဟုတ်နော်ကိုလည်းဆိုတာဘူးအကြိုက်တဲ့မျက်နှာသူ့ကိုလည်းမဆိုတာဘူးဟုတ်နော်အဲ့လိုလည်းဒီလိုတစ်ခုလည်းပြန်လည်းမလုပ်တာဘူးဆိုလို့ဒီခုလည်းလူရလည်းပဲနိုင်သားကြတော့ဆမာဘာအဲ့လိုဆိုလိုက်ခါကြတော့ဘုရားလည်းခံစားရတယ်ပြိတ်များလာတယ်လို့ပြောတယ်သူဒီတိုင်းနဲ့မခံနိုင်မခံနိုင်တဲ့ခါကျတော့သုံးတစ်ချက်ရှိတယ်ပေါ့ဆက်လိုက်တာဆမာဒါကြောင့်ဒီကျေးဇူးရှင်ကတော့ဆိုင်တယ်ကြာ။ဘယ်လိုလဲမလား။ဒီနေ့ကကြာလူရစုကျဲတော့။မလီအရပ်ပန်တယ်ဆိုပြီးတော့လဲစိတ်ပိုက်သွားတယ်။ဘာရသွားတာလဲ။ဘာရသွားတာ။အဲ့လိုတရားသွားတယ်ကြာအဲ့ဒါသူ့မှာဖြစ်သွားတာကြာ။ဟုတ်လား။ကြဲအဲ့လိုနဲ့လူကတော့မကောင်းတာပဲရောက်သွားတာပဲလို့လူပြောကြတယ်နော်။ပထမစားလို့တော့မကောင်းတာစားလို့ကြတော့ပို့။ဟုတ်လား။ဟုတ်ပြီလို့လေသူကနေပြီးလုပ်တဲ့အရာကလူရဲနေပြီးသူ့နဲ့သွားတာလေသူ့ကိုကျဲသွားတာသူ့ကိုသွားတာဆိုတာဖြစ်တဲ့အခါတော့တော့မကောင်းတာညသူ့ကိုကောင်းတဲ့ဟာဖြစ်တာဆရာပါဘာအဲ့လိုနဲ့လူရဖြစ်သွားကြတာလေလူရောဆရာပါဟုတ်အဲ့လိုနိုင်လိုက်တာနဲ့မျိုးကဟုတ်ပထမကြီးခေါ်ကြတော့အဲ့လိုမျိုးသားပြောင်းအဲဒီကေတော့ပြောမလို့ရ။အဲလေသူကနင်းမရတဲ့အခါတော့အတော်ရတာဒီလိုလိုနဲ့မြတ်ကြီးရဲ့။ရလာမိမလုပ်တဲ့သူကဒီသာလို့နေတယ်ပြီ။ဖေးကနေပြီးတော့ဝလုံးနဲ့ပြေးလိုက်တာကလည်းဒီလိုကြီးပြီးတော့ဆက်ပြေးတော့မိကကိုကြောက်ပြီးတော့အေးကနေဆက်အမင်းကဘာကြဆိုရဲနေကြမသိဘူးရလာတဲ့ခါကျဘာလို့လဲဆိုတော့မန္တလေးကလွလိုက်ရတာဆိုတော့ရောရစ်တာပေါ့ဗျာအဲကျတော့ဘာမှမပေါ်လာသေးတယ်မတို့တဲ့ပြီးခဲ့ခိုက်သားနင်းမှာကိုခိုက်သားနင်းဖို့အတွက်နေ့ခိုက်သားကပြီးပြန်ဆိုသူကတည်းကအဲလိုဆိုညခိုက်သားကိုဒီညဆိုတော့ခိုက်သားတော်လာတဲ့ပြီးရပါတော့နော်ဆိုင်ကားကားကိုလုပ်ပါလေ။ဟုတ်ပါပြီ။ဟုတ်ပါ။အဲ့ဒါကြီးကြာ။တကယ်တော့ဒီနေ့မှတခြားဆက်လုပ်ပြရမှာပါလေ။အဲ့ဒီတော့လေ။အဲ့ကြက်ပြရရင်အလုပ်ပြရမှာပါလေ။ဒီကဆက်ပြရတယ်လေ။ဒီနေ့၃နာရီလောက်ရှိတယ်ကြာ။ဒီနေ့တော့မာဘူးနဲ့ဟွာကားလို့ရလာတယ်ရှိတာလေ။ဟုတ်ပါ။အဲ့ဒီတော့ဒီနေ့၃နာရီလောက်ပြီးတော့ဒီလိုပေးတာ။ဘာကြောင့်လဲညနေနေတာပေါ့နော်။ညနေနေရတယ်ညဘက်မှာခိုင်ကသွားကြလာကြအကျော်ပါလုပ်တဲ့လူတွေညီမရသွားကြပါဘူးရနော်ဒီမှာတော့အပြိဒကအိမ်ကြီးတို့ဓာရီတို့ဆိုင်ပေါ့နော်အဲလုံးလိုက်ကြပြီးသားကြလုံးမရှိကြမရှိနေဆိုတော့ကြားရတဲ့နတ်မတ်ပါပဲဆိုတော့ပြိဒကလုံးကြတာလည်းရှိပါတော့မလားအဲလိုပဲဟိုသွားပြိဒကမွေးထားပြီးလောက်တာဒီသွားလုံးနဲ့အဲအဲ့ဒီအိမ်ကြီးကိုဒီခုနကပြည့်တဲ့လူပါပေါ့နော်ကတော့ပေါ့ဗျာ။ဒါကလည်းအဲ့ကောင်ဖောက်နေတယ်ဆက်ရှိ။အဲ့လိုနဲ့သူကအဲ့ဒီဘိုက်ဆိုင်ဟာကိုပယ်ရုပ်ပြရတဲ့လူပြောဖြစ်ပါလား။သူဒီလိုနဲ့အဲ့ဒီဘိုက်ဆိုင်ကိုကြည့်တယ်။အဲပြီးတဲ့လူကပေါ်သွားတဲ့အိမ်ဟိုတော့ပဲ။နောက်ကျတဲ့ခါကျတော့မကြည့်တဲ့လူကိုတော့မှသူကကြည့်တဲ့လူဖြစ်နေပို့သေးရတယ်။ဒါကလည်းလုံးလာပြီ။တော့ကျွမ်းကျင်ပါကိုယ်ဆိုင်ကားကိုညမဲ့ဆိုင်ကားမှာပြတ်တာပြတ်ပြတ်ရအောင်ဆိုတော့နင်းနိုင်ပါဘူးပေါ့နော်နင်းနိုင်သွားတော့ကြားတဲ့ခါကျပြည်သားမှတယောက်ကဒီလိုပြည်သားဖြစ်တာတော့တော့ပြီးတော့ငါအသက်ကလည်းကြီးလာပြီးငါရုပ်တွေလည်းကျလာပြီးပေါ့ငါဒီကူတော့ယူထားလိုက်တော့မှပြမာဆိုခူးရတယ်ဗျာဒီလားအပြည်သားကအဲ့ဒီဆိုင်ကားပြတ်ပြတ်ကိုယူကြည့်ပါဦးဘောတူတူတူနဲ့ကျန်းသန်းနဲ့ကျန်းသန်းအောင်ပြန်ပေးရတော့ပြောပါတော့နော်အဲ့လိုနဲ့တခါလေအဲဤသာမအစားတော့ဤသာလုံးလုံးလုံးတဲ့ခါလေးလုံးပေါ့ဗျာသူကလုံးတာနဲ့လည်းမစားတော့တာဆိုတော့လည်းဤသာလုံးနောက်ကြတဲ့ခါကျသူ့ကိုဘာလုံးလဲဆိုတော့ခိုးခိုင်းတာဒိတ်ကြီးကောင်းလိုက်တာအဘိဓါပါသူကတော့ကြွင့်တဲ့သူကြီးလာတယ်ဆိုတော့ဒါနဲ့သူလည်းပဲကြောက်ကြောက်နဲ့ဒီညနောက်ကနေလိုက်ထောင်ရရနေပြီးတော့နောက်ဆုံးကဒီကိုယ်ရလည်းထောက်တတ်ပါလေခင်ဗျာ။သူကနာမည်ကျော်သွားတာဘယ်လိုကျော်သွားလဲ။ဟောက်ချင်းဝိဇ္ဇာ။ဟော
ကျန်တာလာပါပဲပေါ့ဒါကြောင့်ကိုရဆိုတဲ့သူက
ုတိုင်းပြည်ထဲမှာလာပြီးတော့အဲ့လုတ်ဒီဒီများနိုင်ငံကဘယ်လုတ်ဒီလာပါဘယ်ညာလုတ်ဒီလာပါနဲ့သိခေါ်ကြရတာမလားဒီလုတ်ဒီလာလိုက်ဒါလုတ်တဲ့ဆေးဦးနေလာလိုက်ပေါ့ကတော့အဲ့လိုလာလိုက်တဲ့အခါမှာမှဒီဆေးဦးနေမှာလုတ်လုတ်တဲ့ခါကျအလုတ်ကပုံမှန်ရလာတာပေါ့ဟာအဲ့ငွေကြီးကပုံမှန်ရလာတဲ့ခါကျလူလေးတွေကလည်းပဲဆက်ဆက်ရှိလာရင်လည်းပဲအဲ့တော့မဆိုးတော့ဘူးပေါ့တော့တမန်အဲ့လိုမဟုတ်လို့ရှင်တော့ခိုးတာတွေတို့လူရတာတွေလို့ဆိုလောက်မှာပဲမဟုတ်လားသူတို့ကစစ်ပြီးကာလလောက်မှာမျက်စိပေါက်ပြီးလူလားမြောက်လာတာဆိုတဲ့အခါကျတော့တကယ်အဲ့ဒီအဖြစ်ကြီးဆိုရင်တော်တော်တွေ့ရတယ်ပေါ့နော်အဲရွာတိုင်းရွာတိုင်းဟာလူတပ်ဖူးတဲ့လူရလည်းခံရများဟုတ်နော်တော်တော်အားတဲ့အရက်ဒေသတော့လူတပ်မှုတော့နဲတယ်အဲသူတို့အရက်ဒေသဆင်လဲအားကြပါတယ်ဒါလူတပ်တာနဲတယ်ဒါလည်းမရှိဘူးလို့တော့မဟုတ်ဘူးရှိတာပဲဟုတ်နော်အဲအဲ့လိုမျိုးလို့ဆိုတော့ဒါဘာဖြစ်လို့ဖြစ်တာလဲလို့ဆိုရင်ခုနကိုယ့်ရဲ့သာဝတ်နေအမေသားနေပြီးတော့ကြတဲ့တဲ့ရနေပြီးတော့မဆက်နိုင်တာဖြစ်တယ်ဖြစ်ရလို့ပြောကြတယ်ပေါ့ကွာနော်အဲ့တော့အဲ့ဘယ်အပြင်းစရိုက်ဆိုတာလဲရှိတော့လို့ပြောကြတယ်နော်အပြင်းစရိုက်လည်းပဲသိကြီးအာမပြုနိုင်တော့ဘူးအဲ့လိုဖြစ်ပေါ့ကွာနော်အဲ့ဒီခါကျတော့လူရဲ့အတိအကျလည်းပဲမမလို့ကောင်းဘူးလို့ဆိုတဲ့ဟာပဲတည်တယ်ဘာကြောင့်မလို့ကောင်းတယ်ဆိုတာမသိဘူးကွာအဲဘုန်းကြီးတွေကနေတော့ဦးကြည့်ပြီးတော့ပြောတော့နေတာပေါ့ဗျာတော့ကြနောင်ဘဝကြရင်တော့ငရဲရောက်မှာပဲဒါတွေကဒါမလို့ကောင်းတဲ့ဟာငရဲရောက်မှာဆိုရင်မလို့ကောင်းတာပဲငရဲဆိုတာလည်းအဝေးကြီးရှိနေတာပေါ့ဗျာခုလက်မင်းကပြဿနာကသူ့အနေနဲ့ရှင်းလို့မရတာဖြစ်နေတဲ့ခါကျတော့အဲလက်ကြီးပြဿနာလေးကြော်လာဖို့ရတာပူအရေးကြီးတဲ့ဟာဆိုတော့အဲ့ဒီငရဲရောက်မှာဟာတော့ပြင်းကြီးမိုက်နေတော့ဟိုလောက်ကြရတာပေါ့လားဟုတ်ပါဘူးအဲ့လိုဆိုတဲ့ခါကျတော့လူတွေဒီမှာအချင်းတက်ပေးဖို့ရတော်တော်ခင်းတယ်လို့ပြောကြတယ်နော်ကျတော့ခုမြတ်စွာဘုရားဟောကြားတယ်လို့ပြောရားလေးကိုဘုရားတို့ဒီတို့နဲ့ဆိုလည်းပို့ချပြီးနေတာပဲကြာနော်မှန်ပါဗျာအဲ့ဒီပို့ချချက်ကဘာဖြစ်တယ်လို့ဆိုရင်တကယ်ကိုရင်းမြစ်ပေါ့နော်မှန်ပါဒါမတရားဘူးလို့ဆိုရင်မတရားဆိုတာဘယ်လိုမတရားတာလို့ဘာဖြစ်လို့မတရားတာလဲဟုတ်နော်မှန်ဒါမမှန်ကန်ဘူးလို့ဆိုတာအဲဘယ်လိုမမှန်ကန်တာလို့ဘာကြောင့်မမှန်ကန်တာလို့ဟောသိဖို့မကောင်းတာလားနော်အဲ့လိုမျိုးလို့တိမဒီလူအရပ်ရဲ့ခုနမိခဲကိုတိတယ်လို့ပြောလို့ပါညာတော့ခုနဂျင်ကြီးတို့ဂျင်ငယ်တို့ရဲ့တကယ်လာခဲ့တဲ့အချင်းလာကိုတိဖို့မျိုးလို့တိသွားလို့ရှင်တော့ဒီမတရားကိုလက်ဆောင်ရပါတော့နော်အဲ့ဒီမတရားကိုမသိဘူးရတော့တရားတွေဖြူနှိမ့်ကြတယ်ဆိုပြီးတော့ကျုပ်တို့ငယ်ငယ်ကရောကျုပ်တို့ရဲ့ဘုံပွားတွေလက်ထက်ကရောတရားတွေဖြူနှိမ့်နေကြတာလေညာတော့ပါလေအဲဒီတော့ငင်းကဥပုံညဆိုတဲ့ပုဂ္ဂိုလ်ကနေပြောကြတာစပါတယ်ဆိုတော့အဲသောမနတ္တဗဟာကုထေရ်ကျော်ကလက်တဆုပ်ပြောတော့ဟောသူတို့အဲ့လိုပဲတခါတည်းစသောက်ပြီးတော့ပဲဆွေးနွေးကြတာပေါ့နော်ဒီလူဘဝကလေးကတန်ခါးကိမတော့ပြထိုင်ပြီးကြလားပေါ့နော်တကယ်တော့သူတို့တရားမဆွေးနွေးကြတာလည်းမဟုတ်ဘူးဆွေးနွေးကြတယ်မဲ့တရားလည်းပဲဒီရောက်ပြီရနော်မှန်ပါဗျာသူတို့ကဘယ်ရောက်သွားလို့ရှင်နော်သာရှိလူမရှိတဲ့ဇီဝပဲ။ရောက်ရောက်သွားတာပေါ့။အဲမှာသာရှိလူမရှိဒီရောက်သွားလို့လေတရားတော့ဘယ်လိုလုပ်ပြောလူတွေဒီကိုနှုတ်လာပါမလဲပေါ့နော်။အဲအခုတော့အဲငါမရှိတာသူမရှိတာလည်းပဲတကယ်တော့လည်းဖြောက်လို့မရဘူး။ဖြောက်လို့မရပြီလို့လည်းပဲစိတ်ထဲမှာတော့ပျောက်တာပေါ့နော်။စိတ်ထဲမှာပျောက်ပြီလို့ဆိုတဲ့အခါကျတော့ဒါတရားကြီးတော့မရောက်တော့ဘူး။တကယ်လို့လုံးချာရှိရင်တရားကလည်းလုံးပါအဲ့လိုဖြစ်သွားတာပေါ့နော်။ဒါကြောင့်တရားတော့ဖြစ်ပျောက်ပြီးမတရားတာတွေပဲသုံးဖို့နေတယ်လို့ပြောပါတော့တော့အခုတကယ်တက်ဆရာရဲ့တရားအရင်ကလေးကိုဒါကံတရားနေစားပြီးတော့ပြုနားလာလိုက်တာနော်။အဲကံနေနားလာရင်ဒီကံနေရနေပြီးတော့ဘယ်လိုဖြစ်လာလဲဘယ်လိုဖြစ်လာလဲဆိုတာအနေအခုဒီကံနေပြောရင်းကနေပြီးတော့ဒီကံနေရဲ့ဒီစီပြန်ပြီးတော့လာဖို့ပေါ့ဗျာစီစီပြီးတော့လာဖို့တန်ခါဘယ်လိုလဲပတ်တယ်လဲကာတန်တရားလို့တော့ပြောတယ်ဘယ်လိုတန်တရားတာလဲပေါ့တော့ကာဒုက္ခတွေကိုပြီးတယ်လို့ပြောတယ်ဘယ်လိုဒုက္ခတွေပြီးတာတော့သိဘူးရတော့ခြေခါကဒုက္ခပြီးတယ်ဆိုတာကသမုဒိကိစ္စလို့ပဲဒုက္ခပြီးတာဗျာတော့တကယ်တော့တကယ်အရိယတရားလို့ဒုက္ခပြီးတာပေါ့မပေါ်လို့ဘူးလို့ပြောရကြပေါ့တော့ကျေစွာလို့အကုသိုလ်ကံလောက်တဲ့ဒုက္ခပေးတယ်ဆိုတာ
ลูกเนี่ยดุขะကိုကိုယ်မြင်တယ်လို့ပုံဖန်ရတာလေ။သူကရေမျိုးကြီးနဲ့အပြုတ်ခံရရေဒုက္ခပေါ့နော်။အမျိုးကြီးရဲ့ထက်ခံရရေဒုက္ခပေါ့။အလွန်ကြောက်တယ်၊ကြောက်စရာပေါ့မိဘကြီးရဲ့ထက်ခံမှာတော့။ဒီမျိုးကြီးရဲ့အပြုတ်ခံမှာတော့ဆရာဟုတ်တော့။အဲ့ဒါမျိုးလို့ဖြစ်တာကိုဒုက္ခလို့ပြောတာပေါ့လား။တကယ်တော့လူတယောက်ကရေမျိုးကြီးနဲ့အပြုတ်ခံရတာလို့မိဘကြီးရဲ့ထက်ခံမိဘကြီးရဲ့
ဒုက္ခအဲ့လိုမဟုတ်တော့ဒုက္ခမပြီးတော့ဘူး။အဲ့လိုဖြစ်တာလေဗျာနော်။အဲအရိယတရားကတော့ဒုက္ခကိုပြောတဲ့အခါမှာအရိယမဲ့ရှိချက်ရှိတယ်ဗျာနော်။အရိယမဲ့ရှိချက်ရှိတယ်ဆိုတာအဲဆိုကြပါစို့အရိယမဲ့ရှိချက်ကတော့သမုဒိယမဲ့ရှိချက်ကိုတတ်တာပေါ့နော်။သမုဒိယမဲ့ရှိချက်ကအမြင်မားတယ်အတွေးမားတယ်အမြင်မားတယ်အဲ့ဝိသမြင်မာတဲ့အတွက်ဝိသားလည်းမာတယ်ပြင်းပြီးသေးတော့မြင်တာကိုဝိသားတော့တာပဲပေါ့နော်အဲ့ဝိသားမာရနေတော့ကြတော့ဒီမာရီနေပဲတက်တယ်ဟုတ်နော်အဲ့တော့ဒီမာရီတက်လာရတယ်ဆိုလုံးလမာရီလည်းတက်လာတယ်အဲ့လုံးလမာရီတက်လာရနေပြီးတော့ပြုတို့ရဲ့တက်ဝေရှင်သာမှုဘုံတက်မာရီလည်းပဲတက်လာတယ်နော်အဲ့တော့ရှင်တမှုပုံမှာအမားတွေတက်လာတယ်လို့တကယ်ကပြောရရင်အမားတွေတက်လာတယ်အပြူမားတွေလည်းတက်လာတယ်ဟုတ်ရောနော်ကဲအဲ့လိုမျိုးလို့ဖြစ်တာကိုပြောလို့ဒါဟိုမတရားဘူးလို့သူပြောတာပေါ့နော်ဒီအမားတွေဖြစ်လာတာကိုတော့မတရားဘူးလို့ဆိုတာလူတွေကြည့်တယ်ဒီမတရားကဘယ်လိုဖြစ်တယ်ဆိုတာမသိဘူးရနော်အဲ့ဒါကိုကျွတ်တော့နေပြီးတော့သမုဒ္ဒယမြတ်ကဆိုပြီးတော့ဟုတ်နော်သမုဒ္ဒယမြတ်ရင်ဆိုပြီးတော့လားသမုဒ္ဒယဖြစ်တဲ့ကံကြီးဟုတ်နော်အဲသမုဒ္ဒယဖြစ်တဲ့ကံကြီးဟာဘယ်လိုလဲတယ်လို့ဆိုတော့သူကပြောတယ်သူစအကျိုးအပေမှာလို့ပြောကြရှိတာပေါ့နော်အကျိုးအပေမှာတော့လို့ဆိုတဲ့ခါကျတော့ဒီလဲတာတည်းကမထွက်နိုင်တာဟာအကျိုးပဲပေါ့ဟုတ်နော်အဲတကယ်လို့မှသူအတွေးမှအမြင်မှလိုက်လို့အဲဝေဒမနုကြမှာဒီလုံလမားတွေဖြစ်ပြီးနောက်ပိုင်းမှာသူတက်ဝင်ပုံနဲ့မားတယ်ပြောပုံပြုပုံလည်းပဲမားတယ်ဆိုရတော့ဒါကိမ့်နဲ့တပတ်လေပါဒီပြောပုံပြုပုံမားတာနဲ့တက်ဝင်ပုံမားတာဟုတ်နော်ဒီချက်သုံးချက်ကတက်ဝင်ပုံမားမှာသုံးဖို့ပြောတာမားမှာပြုတာမားမှာအဲ့ဒီမားပြီးရင်မားတဲ့ချက်ကမားလိုက်ရတန်းချိန်နေရမှာမားပြောက်သွားရင်နော်ဟုတ်ပါအပြောမှားတယ်ဆိုတာဆဲပြလိုက်မယ်လိမ့်ပြလိုက်မယ်ဟုတ်နော်လိမ့်ညာပြလိုက်မယ်ဆိုလိမ့်နေဆိုတာခဏလေးပဲနော်ဥပ္ပလိုက်မယ်ဆိုခဏခဏလှုပ်တဲ့ဟာပေါ့နော်မှန်ပါဘူးဟုတ်ခဏလေးလိမ့်လိုက်တာလိမ့်လိုက်ဆိုပြီးသွားရင်ဘာရှိရမှာငါစီဘာရှိရမှာဒါကြောင့်လို့လည်းပဲအဲ့ဒီလိမ့်လိုက်တဲ့ဟာကလေးကကိုယ်တည်းစီမှာလိမ့်တတ်တဲ့အဖြစ်ကလေးတခုအဲဆော်ဝဲလေးကချင်းကြံနေတာဟာဗျာနော်မှန်တကယ်လို့ဆရာလေးကနေပြီးတော့လူတယောက်စီကိုလှမ်းပြီးဖုံးပြောလိုက်မယ်ဟုတ်နော်ဟုတ်ပြောပြီးပြီးပါပြီဘုလိုလည်းကြားပြီးပါပြီဒါပေမဲ့ကိုဖုံးထဲမှာမကြံဘူးတော့မအောင်မရနော်ကြံတယ်ကြံနေတာပဲဒါအိုးကျော်တို့လည်းသိမှာပဲလို့ထင်ပါတယ်နော်ကိုပြောတဲ့အရာကိုဖုံးထဲမှာကြံတယ်ဟောမကြီးသေးလည်းသိမထင်ခင်ဗျာနော်တကယ်တော့ကျွတ်တို့ဆိုမသိပါဘူးဖုံးပြောတဲ့ဆရာကိုဟောပြောလိုက်တာလေတစ်ချက်ခံလေးပဲကိုကြားရုံပဲရှိတယ်ဒီလိုဘုန်းနဲ့မှကြံမှန်မသိဘူးကြည်။တမန်။အဲကျုပ်ကိုအဲလေမယာတေတုံကပေါ့နော်။အဲသူ့ယောက်ျားရဲ့မှားရင်းတာတွေအကြောင်းတွေကိုအဲသူသိနေတယ်။မျက်စိနဲ့တအားကိုမြင်တယ်။ပြောကြားနောက်မိမနဲ့မှားနေတာပေါ့နော်။မှားနေဒါပေမဲ့ပြောကြားလဲသူသိချစ်တာဆိုတဲ့ကသူမပြောနိုင်ဘူး။မပြောရက်ခဲ့ဘူး။ဟုတ်နော်။အဲ့ဒီပုံမှာတော့မိမိရဲ့တော့ဖြစ်တာပေါ့နော်တကယ်တော့သူကတော်တော်လေးချစ်ကြတော့ကောင်းပါလေဗျာနော်အသက်အရွယ်အချင်းလည်းပဲ7နှစ်15နှစ်လောက်တော့လောက်ကြားထက်နေတဲ့ပုံရှိတယ်လည်းလို့ဆိုတော့လည်းပဲနေတဲ့သူကအဲကြီးတဲ့သူကိုဖြစ်ရတာဆိုတော့တော်တော်ကြီးကိုအားကိုးတကြီးနဲ့ချစ်မှာပေါ့နော်အဲအဲ့တော့ချစ်တာဆိုတဲ့ကသူအဲ့လိုမျိုးနဲ့တော့ဖြစ်တယ်အဲ့ချစ်ခဲ့ပြီမလို့လည်းပဲ
သူ့ရဲ့ဇယိုက်ပေါ့နော်ဒီလေးသူ့မိဘသူ့အမေရပေါ့နော်သူ့မိဘအထယ်ကြီးပြက်လို့ပြောမှာပေါ့နော်အထယ်ကြီးပြက်ဆိုတာအလုံးကိုငွေတွေကြီးတွေကိုဒါဟောသုံးလာခဲ့တဲ့သူပေါ့သုံးနိုင်ခဲ့တဲ့တစ်ချိန်ကလူပေါ့ဗျာအခုဒီလည်းပြောသုံးတာလို့ပြောသေးတဲ့သားလို့ရှိရင်ကျက်ဆွေကောင်းလုံးပေးအဝတ်ကျေလည်းပိတ်တာလုံးပေးဆိုက်ရှိပြဲအကျွေးတွေနဲ့ပဲအဲ့လိုအကျွေးတွေကိုတခါတည်းအဲတဖက်သူကအကျွေးရှင်ကတောင်းလာပြီဆိုလို့ရှိရင်သူမပေးသေးကြရှိပေးကြမရှိတဲ့အခါဟိုလူကနေချိပေးတခါဟိုလူကကျွေးတောင်းပြန်နေတယ်နောက်တယောက်ကနေချိပေးဟုတ်ကဲ့ပြပါလေဝိုင်းကြီးပါတော့ဒါလို့ဆိုတော့လည်းပဲဖတ်တော့ဖတ်တာပေါ့နော်ဖတ်နိုင်တဲ့လောက်ကတော့ဖတ်တာပေါ့နော်အဲ့တော့ဒီမင်းကြီးကလည်းပဲအဲ့ဒီအမေရဲ့ကလေးလေးဆိုတဲ့ခါကျတော့သူ့အမေကဖတ်တာပေါ့နော်ဖတ်တော့သူကလည်းပဲအဲဒါပြောလို့ဆိုတော့သူ့အမေကိုပြစ်လို့လည်းမရတာဆိုတဲ့ခါကျတော့မဆက်ပဲနေလို့ကိုကိုမဖြစ်ဘူးသူ့အတိအလဲပေါ့နော်အဲ့လိုဆိုတော့လည်းပဲအဲ့သူနဲ့ပေါ်လာရေးသိပြက်ကြဖြစ်သွားမှာပေါ့နော်အဲ့ဒါကမှပြီးပြီးတော့တစ်ဖက်သူလည်းပဲသိကုန်တယ်ပိုင်ပါပါပဲလို့ပြောကြလို့နော်ပြောချင်တာအဲ့ဒါမဟုတ်ပါဘူးအဲ့ဒီကြီးရောက်သွားလို့ပါတကယ်တော့ဖုန်းကိုပြောချင်လို့ပါတနေ့တော့သူ့ဖုန်းလေးကအိမ်မှာကြံနေတယ်ဟုတ်နော်အဲ့သူ့မိမအဲ့ဒီဖုန်းကိုဖွင့်ကြည့်လိုက်ဖွင့်ကြည့်တဲ့အခါကျဖိုင်ပေါင်းဘလောက်ရှိတယ်ဆိုတော့သူပြောတယ်ထိုင်စားတော့သင်္ကန်းပြောတဲ့အပိုင်းထဲရနေပါဗျာနော်အဲ့ဒါကအကုန်လုံးတခါတဲ့အဲတစ်ဖက်သူနဲ့မှားရင်းနဲ့အကြောင်းအရာတွေကြီးတယ်ပဲလို့ပြောတယ်နော်အဲဆိုလိုတာကတော့ဟိုပြောပြီးပြီးသွားတာမဟုတ်တဲ့အကြောင်းလေးကိုအပြောချင်တာပါနော်ဘယ်ဖုံးဟာတမအဲ့ဒါလိုပဲကျိုးစိုးလည်းဒီစိုးတစ်ခုကိုပြုတ်ရင်လည်းပြုတ်ပြီးပြီးသွားတာမဟုတ်ဘူးမဟုတ်လားတမပြောပြုတ်ပြီးပြီးသွားတာမဟုတ်ရင်ပြုတ်တဲ့အားကြီးကဘာကြံခဲ့လို့လဲပြောတဲ့အားကြီးကဘာကြံခဲ့လို့လဲမေးရမှာပေါ့နော်ဘာကြံခဲ့လို့လဲမေးကြံခဲ့တဲ့ကလေးကတော့ဖြင့်ပြောပြီးရင်ပြတ်သွားတာမဟုတ်လားတမပါဗျာဟိုကကြားပြီးတဲ့ဆိုရင်ကြားတာဖြစ်သွားတာပဲရှိတယ်နော်အဲဒီခါကအသားညီပြီးကြံခဲ့တာမဟုတ်ဘူးဟုတ်တော့ကိုယ်တော့ထဲမှာတော့အဲ့ပြောတဲ့အတိုင်းကလည်းဖြစ်ကြံခဲ့တာမဟုတ်လားတမပါဟိုကြားတဲ့သူကတော့ဘာမလို့ကျန်နေနေလဲဟုတ်နော်ဒါပေမဲ့ပြောတဲ့သူကတော့ပြောတဲ့သူဒီမှာပြောတဲ့အတိုင်းကတော့ကျန်နေတာပါပါအဲ့ဒါကိုကျွတ်တော့လုံးလုံးမသိတာညာတော့တမပါအဲခုနဥပမာပြောလို့ရကောင်းတဲ့အတိုင်းဒီတယ်လီဖုန်းကိုပြောလိုက်တာပါဗျာတော့ဒီတယ်လီဖုန်းတော့မှကျွတ်တော့မသိတာမကြသေးပါဘူးတော့အဲ့တော့အော်လို့ပြောကြဟာအဲ့ဒီမိန်းမနဲ့ပြောတဲ့အပိုင်းဆိုင်ရာတွေပေါ့ဗျာတမဖုန်းထဲမှာအဲ့ဒီပြောတာတွေလည်းပဲအများကြီးပေါ့ဖိုင်ပေါင်းကိုအများကြီးပြောတယ်480လောက်ပြောတယ်အထက်ကျိုးပြတာအဲပြောကြတာကျုပ်ကတိုင်အဲ့လိုပဲသူ့မိမအဲ့လိုဖြစ်ပါတယ်ပေါ့အဲ့ဆိုသူ့မိမသူ့ဘောမှာစိတ်ဆိုးပါတယ်ပေါ့နော်အဲ့လိုစီကြည့်ချက်ပြီးတော့လည်းနည်းပြောပြောဆိုတာဒါနဲ့ပြောရတာပေါ့ဗျာဒါပဲပြောလို့ဖြစ်သူ့မိမလည်းပြောတော့တာပေါ့ကျုပ်ကပေါ့ဒီဖိုင်လေးဂျန်နေကြောင်းပေါ့ဗျာသူ့ကိုယ်တိုင်တွေ့ရတဲ့အကြောင်းအဲ့ဒါလည်းခက်တာပဲသူကတော့ပြောပိုင်နေတော့ပြောနိုင်တဲ့အနေထားတော့မရှိတော့ဘူးပြောကြလို့ပေါ့နော်ဟိုဖြစ်တဲ့ဖြစ်ကအဲ့ဒီဇာလိုက်မဟုတ်ဘူးနော်ပြောနေတာရဲ့ပြင်မှတ်ပြောကြောက်ခွက်တာတယ်လီဖုန်းကြီးတော့နော်ဆက်ပါဗျာအဲ့ဒီလိုကပြောပြီးရေပြောတဲ့ဟာတွေကကြံနေတယ်ဟုတ်နော်အဲ့ကျုပ်တို့လည်းပဲအဲ့လိုပဲလူလာတာလည်းပြောပြောမယ်မလူလာတာလည်းပြောပြောမယ်ပြောတဲ့ဟာကတော့ကျုပ်တို့ဘုံကကြံနေတာပဲလို့ပြောပြောတာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်နေပါပေါ့နော်ခုခေတ်မှာဒါချစ်ကောင်းကြီးဆိုရရဲ့အဆောက်အဉာဏ်နေပါရနေပြီးတော့စိတ်မတင်ဖုန်းဖုန်းသိမ်းလိုက်တတ်တယ်လို့ပြောတယ်လေ။ဆက်ပါ။ဒါပေမဲ့ဒီဖုန်းထဲမှာပြောထားတဲ့ဟာတွေကဒီမှာရှိမှာဘူးကြာနော်။ရှိတဲ့အခါကျတို့ကအဲ့ဒါတွေကိုပေါ်ကြည့်လိုက်တဲ့အခါကျဒီလူရဲ့အနေထားဟာဒီဖုန်းထဲအလုံးလုံးတဲ့အနေထားရဲ့ပမာဏဟာဘာလဲလို့ဆိုတာကိုတတ်ပြီးအသေးပဲပေါ်မှာပေါ့နော်။အဲလိုဒီပဲပေါ်တဲ့အခါကျအာဒီလူကတော့ဖတ်ပြီးတော့ဒုက္ခပြရမယ်လို့ဆိုရင်ပေးလိုက်တော့ပါဗျာ။ဒီလိုတော့ဖမ်းပြီးဒုက္ခပေးရမယ်အနေအထားမရှိအောင်သူဖုန်းထဲမှာသူဆက်ဆက်ထားတဲ့အနေအထားတွေကဟုတ်တော့လူတယောက်ကြည့်တယ်ဆိုတာလူတယောက်နဲ့ပေါင်းတဲ့သူကြည့်တာပဲထင်လားမှန်ပါဗျာအဲလူတယောက်နဲ့ပေါင်းတဲ့သူကတခုရီတစ်ပြားဖြစ်နေဒီသူတခုရီကတော့အကင်းမှုပြောပါဘာဒီလူကတခါလဲသဘုံကြီးတခါနေပေါင်းတယ်ဆိုသဘုံတခါလုတာနဲ့အကင်းမှုလို့ဆိုတာတတ်ပြီးတော့ကိုသိရတာပါခေါ်လားဒီပြောတကယ်ကိုတရားတွေဓမ္မတွေနဲ့တခါလဲ
mà kêu đưa ra sự kiện thì anh mà này mà kêu này đủ rồi tu bảo này đủ chi bị rồi tu lại tao muốn xa già rồi hả nó chứ nó đeo lưu này là gì nữa cả đi đeo lưu gì bị rồi là vậy tao muốn xa mà già nó có rồi đi đeo lưu này mà chú đồ ô nào theo là khoe xe bị rồi đưa ra này bị rồi mà chi này nào đó chú đồ em cho đây là cái thì lấy ra này rồi đeo lưu này là cha nào mua là có cha nào rồi đi mà già nó thế cho ông lô cứ như là mình lấy nè rồi mình có đâu cũng nhận lấy nè họ mà lấy nè đó rồi tự do mà còn đó tao biết rồi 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 chứ ô cô bà bố bà má lấy lấy nào ấy cũng đi ra lấy lấy để rồi đấy thế ở đây giờ nhà nhà nó cô mà cô thì mà chẳng nghe à chẳng nghe rồi bữa sau đó bố bà má này bây giờ liên mi là đấy cả nhà đó nó nè thì chỉ lấy về lấy đi lại chỉ chỉ mà còn đó ไอ้หลูเนี่ยเวนเอาเข้าไปจ่อแล้วกูบอกว่าจะทุเรียนผิดกูจ่อไหนไหนหลูตัวเบี้ยวมาบ่เนาะแต่อุ้งเลยเป็นเบี้ยวแท้เว้ยพี่พี่เราเดียวเขาเลยทำมาเบี้ยวนี่แหละหลูไม่บานเลยนะกูรู้ว่าเบี้ยวเลยหลูไม่บานเนาะไอ้หลูเนี่ยที่เบี้ยวละเลยอะเราเดี๋ยวพูดได้สามีเบี้ยวละพี่เด็กเบี้ยวละเบี้ยวละบ่เนาะพี่กับพี่ละเลยที่ได้เดินจังเงี้ยละเนาะแล้วพี่กับพี่ละเลยเว้ยที่ยังพี่มึงจับหาหลูตัวเบี้ยวมาบ่เนาะทีนี้ในเรื่องมันยุ่งมุ่นหนักรู้เรื่องเช่นเนาะก็ยุ่งมุ่นเช่นเรายุ่งมุ่นมาเลยคือน่ารอดเข้าไปเนาะไอ้ยุ่งมุ่นอ่ะก็ยุ่งมุ่นเดียวก็ยุ่งมุ่นเช่นเรายุ่งมุ่นแก่ลูกเลยฮะจะพิจารณายังไงบ้างยังไงบ้างแม่ลูกสาวก็จ่าเลยบ่บีเรายุ่งมุ่นเช่นเรายุ่งมุ่นอะไรพิพิลาลิพิมาละเนาะไอ้เราพามีเราเนาะชอบเสียเขาเลยเราชอบเสียเขาหนักเนาะกูเล่าด่ากูเข้าใจเลยว่าเราผิดตาเอาเนาะกูเล่าด่ากูเข้าใจสิกูยังดีเลยสิกูเอาเนาะอ่างานที่ด่าเข้าด่าพอเออไอ้ลูกผิดอะไรเนาะเออเราจอดเลยที่ข้าวแบบเนาะกูดีนี่แหละงานที่ด่าไม่ไม่เล่าบ้างไอ้ลูกจะเบี้ยวมาบ้างเนาะเออจอดที่จีรุเลยไอ้ลูกจะเบี้ยวมาแบบเนาะกูดีด่าไม่เนี่ยลูกไม่เล่าบ้างเนี่ยกูดีด่าเนี่ยกูเล่าเลยแต่พักกายดีจังแต่คุณดีละดีจ้าเลยครับยานอมาดูเอาแล้วโมเป็นเนสุดอ่ะเบช่าเลยบ้านเนี่ยเขาดูมันเนาะเออลูกกูดีละแม่เนี่ยลูกพาเลยเลี้ยงบ้านเนี่ยเขาเนาะพี่บ้าพอที่ลูกเบี้ยวมาบ้านเนาะเอาที่เราเมียนเราเลี้ยงลูกเบี้ยวมาเนาะเออลูกพี่ยามาบ้านเพราะกูดีละกูมาเนี่ยลูกสุดเลยสักห้ามานาเองอ่ะมานาสุดละหาเด็กช้ำหกกูดีละก็รอหกหกเลยเป็นลูกมันตัวเองเจ้าเลยไม่ชิบูดูไอ้ลูกอยู่ลูกเดียวโอ้ตาอีโตฮะมาดมีถูกหรอเนาะอีโตอีงาตีเลยไอ้ยาดีไอ้ไม่ขังเลยไอ้ยาดีทางงาดีไอ้ดมีพี่อะไรมาเลยถูกหรอเนาะไอ้ร้านนี้มันเจ้าเล่นไหนนะฮะทำมาหน้าเอวเนาะไอ้มาหน้าสุราเป็นลูกฮาลูกมันที่เจ้าเนาะตรงนี้เนี่ยฮะก่อนคาร์เดลุทูเตยูดันดามาตาเขาเนาะดูดีรามาเขาดูดีรามาดูดีรามาเขาเนาะไอ้ลุงยูลุพี่ตัวละกูดูมานาจีเลยลุงยูลุพี่ว่าละกันเนาะไอ้เจ้ามูลกูดีรามาเนี่ยลุงมาเล่าบ้างกูดีรายเออถ้าพ่อจะเล่ามาขานเนี่ยตุ๊กชีรัตุ๊กชีกูอ่ะมาเนี่ยลุงสวัสดีลุงชีเนี่ยอะไรบ่ฮู้บ่ฮู้ได้ยังเนี่ยยังมาในบาร์เนี่ยทำอยู่ลูกจ้าง่วงนั่งเพี้ยชาบีจีไรได้เลยบ่ยันเนาะที่บาร์เนี่ยไอ้ลูกมีลูกบ่เนาะไอ้ลูกมันมีเพื่อนเป็นร่วมมาขึ้นจ้าเลยมันเนี่ยสุดจอมตุ๊กตุ๊กตุ๊กอะไรมาเรื่องตุ๊กอะไรกันมีตาบ้าพี่ยังกูขึ้นจ้าเลยเนาะพี่ยังกูขึ้นจ้าเลยเขาจะเลยเขาทราบเลยดูเยอะเลยแต่มันเนี่ยลูกพี่ทราบเลยนะไอ้ลูกมันว่าเนี่ยแต่ชาเลยห้องเฮเอางานดีแบบนี้เลยจ้ะเนาะตุ๊ดีดับมันเนี่ยลูกเช่นเนี่ยตัวเนี่ยมันไม่ใช่ไหนเนาะเข้าเนาะเออลูกเช่นเดียวแต่แกเราแต่แกมันเนี่ยตัวชื่อมาเราคุ้มเอาชื่อมาไม่เอาไปมันรู้เลยว่าตุ๊ดีดาวแต่คาร์เรกว่าเนี่ยมันท้าบีดกันลาบอย่างเนาะแต่พอดูตุ๊ดีดาเนี่ยมันตุ้งยีเรดูแต่คาร์เรย้ายบ่ไปเลยจ้ะรู้ห้องเฮ้ไปเลยจ้ะรู้เข้าเนาะรู้เอาอะไรเลยเนาะลูกเข้มยาพอดูมันนี่แหละฮะก็ตัวเล็กมาขังลูกเสียเบี้ยก็มาเอาเขาได้เอาเนาะแล้วตัวเล็กมาขังมันนี่ได้มาเบี้ยกูรู้ตัวเอ๊ะแล้วใครเล่นเบี้ยก็
À, sai việc qua được rồi cũng mà nào qua được rồi giá đi làm hỏi bọn nó mà nó này bị đó à cô đi làm cũng mà này lúc mà lâu lâu xí cô đi làm mà này là cái cháu bị làm mà cháu phải bị làm mà là lúc đó biểu hiện gì đó cháu phải bị làm mà không bảo không bảo à thế cái đó cô đi làm này qua này bị đó mà mà cháu không bảo nó ờ cái đó ít đó hả mà đồng ý rồi rồi à thế cái đó phá lâu lâu mà nào lâu lâu mà nào lâu lâu bà biểu biểu bà biểu biểu không nó thì biểu này sao lại cái này không làm nhá cái này càng vừa đi càng mà nó càng vừa đó thì cái này lâu bị nó phải trả đó ít là má má ngã biểu là biểu là này là hàng ngã hàng ấy ở từ lâu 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 đẹp bọn nó ít đó mà tôi nghĩ ờ là ngã tiền xây hả đó là xây khỏi nó quá rồi thì ngã luôn khỏi bọn nó ít là má má trả rồi mẫu đầu hậu đệ lưu mi ấy thằng nào bọn đó mẫu đầu hậu đệ lưu bi ni ấy mà nào ấy là nó à ấy mà nào là bảo xây cho là xây chỉ để như vậy cho là bọn đó nó xây chỉ để là tu xây cũng mới cho này cần thả mạnh thả này thả cái này không nó ấy lưu như lưu khi thảo mà nào là cho là bọn nó ấy mà nào là phải ra là lưu mi tu đi à thì ra là tôi đi ra này tôi mới suy này mà nào đấy là nó ta ý đó mình ăn đã được ăn đó ta mà hôn của hôn đấy ở lâu đã còn nó cái cái hôn luôn mà hôn của hôn đấy sẽ được rồi ta mà nhìn này cũng được rồi bây giờ nó cái đó hôn đi ra vậy ta hôn rồi nó mà hôn bị mà luôn là tôi hôn đấy thì nó hôn của hôn đấy là được rồi mình suy rồi bây giờ nó ta khai thác thay bây giờ là nhìn nó là còn nó cái gì mới được chứ đấy cái nào cả đó ta thấy chi được rồi đó cái này mà này đấy thì ấy thì đâu như à cái lông gà của nó đâu của mình đi bắt khách thì để nhà luôn kéo ra vào rồi đó cái này mà này đấy thì được rồi à cái này bao nhiêu rồi này thì lô miếu mà nào của cái của lưu đấy mà lại xin nhà này mà nào đấy cô được cái hậu để luôn đi đi để hà cô cái đó là mẫu vũ tạm biểu luôn là một cái này mà cái này đã giả rồi à nó mà cái này nè tụi em tụi em được cái này cái cá áp gì đi bắt cá gì mà la à biểu mua áp gì đi bắt cá gì mà la à đéo nên đéo miếng nào gì mà cái này nè mì thái gì đi bắt cá gì mà la họ gì mà em hỏi là nhá cái nào mà nó thì gì gì mà la nó ấy luôn nhiều luôn gì mà la rồi à mình tìm nhà bảo dưỡng được bao giờ được rồi đó ấy rồi ấy luôn nhiều luôn mà khi nào cái ghế của em là cô đi ra hát thì lại ta xin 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 đây về con này là du cũng mang này là ô tua ba này lúc rồi về ô du má này rồi anh em du đi mà mình chưa anh em cũng mà nhà biết là mà mới là tuần đi lấy mà không rồi cái bị nhớ mình đi lấy cái gì nữa ê má này thì anh má này bố con nhà là má này là cái gì vậy con nó ê ý đó mà cho mình là mình không muốn nó ê lúc nhiều lúc nhà mẹ lúc lúc rồi là má già nó ê đó thì cũng là cô cần được khu lâu để rồi sẽ ấy cần được khu à mua mẹ mà mẹ lên này lâu lại già này thì có thể cái này yên yên là đi được là tôi nói cô mà tạm biệt gì đấy cô từ phần nhất là nó bây giờ mà lo thì mình đi ăn luôn rồi hào rồi sẽ cô gì cô chắc là sẽ đâu mà quan này đó à đã thì cái cô đã ham chơi rồi nhá thì cái cô đã lô mà đi cô lô đại cô ba đấy hả đi về trên này đại chú đi đó là có chuyện này đúng không nó bây giờ là có lấy biểu lại để xử lý ờ đúng rồi lấy ngã đấy cô lấy nào vẫn chú đi này đi không nó cô lấy nào vẫn đi này đi lúc này nó ê đúng chưa bà mà lâu này nó à ngã lúc đó đi đi lúc thì cái gì đó nó mà khi chúng ta nó đúng không tôi đã rồi cô lúc trên này hả cô lâu lại đã chị đấy lâu lại để cô phía trên này hả ô cô lâu lại để này phía mà không nó ấy lúc trên mà là để về thấy giờ chị gì thế về nhau đấy nó cô lúc trên này hả đây cô phía trên này đây mà phía để lâu hả biết lâu rồi nó đi ở biết lâu cả lưu chắc là đi học bên này đâu cả về bên này nó cái đó tao đâu cả lúc đi học rồi nó cái đâu cả lúc đi học mà lại về đâu cả lúc đi cô lúc chị này hào vô lâu lại kìa mà phía lâu lại cả lâu bị đá bị thế cô ấy đó là đá bị chán à đấy lâu thiên đó là bọn nó ấy rồi chứ đâu à
ကိုယ့်ရဲ့အမှုတွေကိုပြည်ကြရပြန်ပြီးသိရမှာပေါ့နော်အဲ့ဒီသိရမှာကိုမသိသေးနိုင်ကြဘူးနော်အမှုမဲ့မဲ့ပဲနေကြတယ်ဒါလည်းပဲတကယ်တော့ညကရည်ကလေးတိုင်းပေါ့ကွာနော်အဲ့ဒါတော့လူတိုင်းပါဗျာနော်ဘယ်လိုလဲအဲ့တိုင်းရှိတာပဲဟုတ်နော်တခြားလူတွေလည်းအဲ့တိုင်းရှိတာပဲအတိရလူကိုဝဲလာပြီးဦးစီးတာမလုပ်မချရတော့ဟုတ်နော်ဒီအမှားကတော့ လုံးကြီးကြပါလေလို့ပြောကြတယ်ကွာနော်ဒီအမှားကိုနှုတ်ပဲပြီးမပြစ်နိုင်တာဘူးဟုတ်နော်အဲ့ဒါကိုအမှားကိုနှုတ်ပဲပြီးမပြစ်နိုင်တာဘယ်လိုပြောရမလဲဒီဒလေးဘူးကြီးဘယ်လိုပြောရမလဲနော်ဒလေးဆိုတာထုံးတန်းကျန်လာအလေးထားကိုထုံးအလေးလို့ဒလေးလို့ပြောတာပါလေကွာနော်အဲ့ဒါကိုဒလေးကြီးကိုထုံးလေးပေါ့နော်အဲ့ဒါကိုဒလေးလို့နောက်ဆုံးပေါ်သွားကြတာလို့ချင်ပါလေကွာ ไอ้หลอไอ้หลอลุทุ่งกันได้ก็ไล่ลุกไปเลยลุอเล่ถ่าได้มั้ยไล่ลุกไปเลยเลยสวยอ่ะอ๋อถ้าเราก็ก้าวต่อไปเลยไม่เยอะจังเลยเนาะยกกายี้โหต้องชอบอย่าเลยไม่ยอมครับเสียจี้อ่ะยอกตัวเลยเนาะเออไอ้หลอမျိုးหลอทุ่งนี่อเล่นี่โกกว้านี่ไปแล้วเนเน่ม้าได้สว่าติเฉชิเปลี่ยนๆเอาเหรอครับเอออะไรแหละอะคุณหลอเปลี่ยนไปหมดอย่างด้วยกัมเปียฤาเนี่ยเลปัดตา ကံကိုလှုပ်ပြီးသွားပြီဆိုရင်ဘာဖြစ်တဲ့တုန်းကိုကြားကြရမှရှိဘူးအဲငရဲကြမှာတို့ဘာလို့လဲကြားကြရှိတာဟုတ်လားအဲ့တော့ငရဲကြမှာတို့ဘာလို့အပယ်လားတယ်လို့ဆိုတာမျိုးကြားကြရမှရှိတယ်ခင်ဗျာတော့ဟောလူကအဲ့ဒါမကြောက်တော့ဘူးဒီထုံးတွေကိုလည်းလိုက်ကြတော့ဒီအလေးတွေကိုလည်းပဲလှုပ်ကြတာပါတော့အဲကော့ပြရမှာကအော်တို့ဒီကံနေမှားရင်အပယ်လားမဟုတ်ဘူးဟုတ်လားဒီကံနေမှားရင်ဘာဖြစ်လဲ အမအတွေ့တဲ့ဟိုပြန်ပြောတာဟောသူပြောမှာမဟုတ်လားကိုမပြီးသားရဲ့မားတာဝယ်ပြန်ပြီးတော့အကြည့်တဲ့ဘဝနေဦးလားကိုကောင်းထဲမှာကိုမားထားတော့မားတာလည်းမားပြီးနောက်ဖုန်းထဲမှာစကားပြောပြီးနောက်စကားပြောတဲ့အမှန်တော့ဖုန်းထဲမှာကြံခဲ့တယ်လို့ဟုတ်နော်ကိုမားတာလည်းကိုကောင်းထဲမှာကြံခဲ့ကိုကောင်းထဲမှာကြံခဲ့တဲ့ခါကျတော့အဲ့ကိုကောင်းနေပဲကိုတွေးရတာမဟုတ်လားတွေး ကောင်းနေပြီတော့တော့လည်းမှားနေတာဆိုတော့ဟောအမှားနေပဲတွေ့ရဖြစ်မှာပေါ့ဗျာမှန်ပါအဲအမှားနေပဲတွေ့တဲ့ခါကျတော့အမှားနေတွေ့ရင်ဘာဖြစ်မှာလဲအမှားနေပဲမြင်မှာပေါ့မှန်ပါအမှားနေမြင်ရင်ဘာဖြစ်မှာလဲဆိုတော့အမှားပဲဝင်သားမှာပဲအမှားဝင်သားတော့ဘာဖြစ်မှာလဲဆိုတော့အမှားပဲဒူးကြလာပါဗျာအမှားဒူးကြတော့ဘာဖြစ်မှာလဲအမှားတွေထားကြပါပဲပေါ့နော်အဲ့ဒီအမှားတွေထားကြတော့ဘာဖြစ်မှာလဲ ဟုတ်ကျေးဇူးပါဗျာမှန်ပါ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 
店してないんだけど、パンなのな。パンビロ、ビアヨン店なのな。ビアヨン店ないんだけど、そこはベルギョーレスの。マーニーはレーボ。ジョノベマコニルレーボ。ジョニコラ、コロメディエディ、そこはケダモン。コビレレレジコラ、チワオケダ。エルミュール、ピンハレガノ。ビアヨン店、ジョニブラ、チャウダモン。แกดลุราซีเนาะอภิสราไม่ชื่อออกก็ขึ้นออกมาบ่เนาะตะแกลุมุตยายงอ่ะตู่โคโลก็บ่ดูเมียนกันแลหอดาตู่โคราก็เบลุตื้อกันแลหอดาตู่โคราก็เบลุจ้ากันแลตู่โคได้ฉีอาแลยาก็เบลุกระตัดติถุไหนลุแลยายงอ่ะคิดติดาหรอล่ะโคราก็เบลชื่อออกเนาะครับครับอะกุโลตยายงโหเดียคะยောက်เนมาหรอโคได้ตู่เบลชื่อออกไม่ใช่หรอกเว้ยแต่แกดูโค้งแก่ห่าโหคุณน่ะเลยเว้ยตู่ก้าวเลยคว่ําพี่รอตู่อคุกิพ้องโหเปลี่ยนมีแต่ล่ะตู่ပြောแก่แต่สกาฤคนเนี่ยมาจําแก่ห่าโหติดดิลุไม่ติดได้หูนี่ดิครับไม่ติดได้เนาะบาเสียอ่ะตรงนั้นตู่โค้งก็ฉีอ่ะเบลูโหเนาะตู่โค้งก็เล่ยอ่ะเบลูโหตู่โค้งเราเปลี่ยนไล่ได้ตัวบดุฉีตะโดครับไอ้อะไรกูตัดติดอยู่ပြောไอ้ตัวก็คู่ล่ะมันกันมาแก่ลูกเองตู่โหถอนเนี่ยมาวันนี้ยังคุยชาไล่บันเมล่าคุยชาไล่ชาแล้วนะโอ้โหอ่ะดีไปยังแล้วนะโอ้โหดีไป
ြစ်ပေးတယ်ဆိုတာလည်းပဲတကယ်တော့ဒီလူကြီးကိုပဲအပြစ်ပေးလိုက်တာပြတော့တကယ်သူ့ရဲ့ဒီခုနခိုးတဲ့ဖြစ်ရကိုပြင်နိုင်တဲ့အချက်မျိုးကိုရောက်အောင်အပြစ်ပေးတော့မဟုတ်ဘူးပြတော့တကယ်တော့ဟိုသူကဘယ်လိုကတော့ဒါပါဖြစ်တာမှလို့ပဲနဲ့ဆိုတော့လည်းခိုးပါလေကတော့ဒီတခိုးရနေပြီးတော့ထောင်ထဲနေရကနေပြီးတော့အဲလူလာတွေရက်တာတွေအချက်ကြီးဖြစ်တော့တက်ချင်တက်သွားအောင်ပါဗျာနော်တမပါဗျာဘာလို့လဲဆိုရင်တော့တရားရုံးကလည်းပဲသူ့ရဲ့ခိုးတဲ့အဖြစ်ကိုပြတ်ပြဲတော့မလုပ်နိုင်ဟုတ်ပါတော့ခိုးတာဟုတ်တယ်ဆိုပြီးတော့အဲခိုးတဲ့အဖြစ်ကိုအပြစ်ပေးတယ်ဆိုတာမျိုးတည်းလားလုပ်တာကြာနော်သူတို့ဘုရားတရားကတော့အဲ့ဒီလိုမဟုတ်ပဲမယ်တကယ်ဒီလူကြီးမှာခိုးတယ်ဆိုတဲ့ဖြစ်ရာရှိကုန်တယ်ဟုတ်ပါတော့ခိုးတယ်ဆိုတဲ့ဖြစ်ရာရှိနေတော့အဲ့ဒီခေါင်းထဲမှာရှိနေတယ်ဆိုတော့ဒီကောင်းရှိနေမှာတော့ဒီကောင်းနဲ့ပဲနောက်ထပ်အလုပ်ကလုပ်မှာမဟုတ်လားဗျာဒီကောင်းနဲ့ပဲနောက်ထပ်အလုပ်လုပ်ပြီးလို့ဆိုတဲ့အခါကျတော့ဒီကောင်းကခိုးရဲ့ကောင်းဖြစ်နေတယ်ဆိုရင်ခိုးတာဝယ်လုပ်ပြီးမှာမဟုတ်လားဗျာအဲကောင်းကကိုလိန်ထားခဲ့တဲ့အတွက်လိန်နဲ့အကောင်းနဲ့ရောက်နေတယ်ဆိုရင်အဲနောက်ထပ်စကားပြောစရာရှိတယ်ပဲအဲလိန်လိုက်မှာပဲခေါင်းနဲ့ပဲပြောရမှာမဟုတ်လားဗျာကဲအဲ့လိုဆိုတော့ဒီကပြောလို့ဆိုရင်တော့တကောင်လုံးကိုလူလိမ်ဖြစ်တယ်တကောင်လုံးကိုတခုဖြစ်တယ်လို့ဆိုတာတကယ်ရမှာပါဗျာဟုတ်တော့တကယ်ဖြစ်တာတကယ်ဒီဖုန်းထဲမှာသူတို့ကပြောလိုက်ပြီလို့ဖုန်းထဲမှာဘာမှမကြံငယ်ဘူးလို့ဆိုရင်တော့ဒီဖုန်းထဲပြောတယ်လို့ဂရုတတ်တယ်ပြောနေတာနော်အခုတော့မဟုတ်ဘူးဖုန်းကဖြစ်တယ်ဖြစ်လို့ရတယ်ဟာပြောကြသူ့ဖြစ်လိုက်လို့ရှိရင်ကွန်ပျူတာနဲ့ဆက်ပြီးဖြစ်လိုက်လို့ရှိရင်ဟောအရင်ဟာကြားပေါ်ပါဗျာတရားကြားပေါ်လာတဲ့ခါကျတော့ဒီဖုန်းထဲကဒါကငါပြောတာကသင်ရှားတာပေါ့နော်ဒီလူကနေပြီးလှုပ်လိုက်တာလည်းပဲသေဆုံးတစ်ခုကိုညကိုရိုက်လိုက်မသိအောင်ပဲရိုက်လိုက်တယ်ပေါ့ဗျာနော်ကိုရိုက်တာလို့မသိအောင်ကိုညကိုဓာတ်နဲ့ခုတ်လိုက်တယ်ဟိုတစ်ခါသူတော့ကျွေးတန်ရဲနဲ့ဒေရန်ဒေပေါ့ဗျာအနာဇရဖြစ်တာဖြစ်ပေါ့နော်ခံပေါ့နော်ဘယ်သူကလှုပ်လိုက်တယ်လို့မသိဘူးလို့ဆိုရင်တော့လေတရားဆွဲလို့လည်းမရဘူးပေါ့နော်တကယ်ကတော့သူကနေဓာတ်နဲ့ခုတ်လိုက်တာတို့ဟုတ်ဘူးနော်တို့နေရလိုက်တာတို့ဟာသူ့ဒီမှာရှိတယ်။အဲဒါသူ့ဒီရှိတာကိုဘယ်သူမှကြည့်နိုင်အောင်မရှိဘူးလေ။မှန်ပါဗျာ။ဘာလို့ကျုပ်တို့ခေါင်းထဲကဒီပတ်ထားတဲ့အုံနောက်ကိုရှင်းတာကဘာလို့တော့သိရမှာမဟုတ်ဘူးနော်။မှန်ပါ။ခုခေတ်လေအဲ့ဒါကိုဒီစရာဒီကျုပ်တို့ခေါင်းထဲမှာဒီနဲ့ဒီစကားသူပြောစလားလို့သိစိတ်ကြည့်ရမျိုးကိုလုံနိုင်ပြီမယ်။ခေါင်းထဲကိုကျုပ်တို့မလုံနိုင်ကြဘူးကြာနော်။မှန်ပါဗျာ။အဲခေါင်းထဲကိုမလုံနိုင်ကြသေးဘူးမယ်။အခုတော့ကောင်းတဲ့တောင်းမှလုံးတိုင်ရတော့မယ်အနေထားလောက်ဒီရောက်လာပြီပေါ့ဗျာနော်ဒီခေတ်မတိုင်ရင်နှစ်ပေါင်း2500ကအခုလိုကြားနေလို့ပြောပြီးကြာနော်ဘယ်လိုပြောလို့ဆိုရင်တော့အတွေ့တို့အမြင်တို့ဆိုတဲ့ဟာတွေဟာအတွေ့အကြုံကနေလည်းရတယ်ကြာဘူးနာဝကနေလည်းရတယ်ဟုတ်သုတ္တကနေလည်းရတယ်ပေါ့နော်သူလုံးဆောင်ခဲ့ဘူးတာလည်းပဲရတယ်ရတယ်သူအဲ့ဒီလိုလုံးဆောင်ခဲ့ဘူးတာကရတာဆိုရင်သူတွေးသူလောက်ဆောင်ခဲ့မှုရာသူပြန်တွေးတာပေါ့နော်အဲ့လိုတွေးလို့ရတဲ့ဟာကနေပြီးတော့ညာတွေးတာများလာပြီခင်တွေးတာတွေကနေပြီးတွေးတာတွေနဲ့ဆောက်လိုက်တဲ့အခါကျမြင်တာဖြစ်မလာဘူးလားဖြစ်လာတယ်ဟုတ်အမြင်ဖြစ်လာတယ်ကဲဒီမြင်တာတွေအတိအခါဖြစ်လာပြီလို့ဆိုဒီမြင်တာနဲ့ဒီဆောက်လိုက်တော့လည်းဟုတ်ဝင်စားတာဖြစ်မလာဘူးလားညာဖြစ်လာအဲ့ဒီဝင်စားတာတွေကနေပြီးတော့တကယ်ကိုဒါပြပြီးရေဝင်စားနိုင်သွားပြီလို့ဆိုဖြစ်โนมล่ะเวล่ะใส่กันโนมล่ะอ๋อไอ้โนได้หาเนี่ยนี่ภิแล้วตะคันตลอดกูโนล่ะพี่คือถ้าจั่วได้ลุล่ะนี่แล้วก็ดาลุกูลุบไปไม่ลุบไม่อยู่ลุกูลุบไปแต่สามีอ๋อวิริยะนี่เหรอถ่มล่ะเวล่ะถ่มล่ะถ่มล่ะพอสุดแล้วตะคู่อ่ะตะคู่โอ้ตะคู่อ่ะรอบตะคู่ขึ้นพูดด้วยอะยังตะคู่อ่ะปิธีด้วยอ่ะเนาะถูกต้องเนาะปิธีคือว่าบารู้สึกเนาะรอบตะคู่ขึ้นพูดอย่างด้วยอะไส้ใบขึ้นลงปิธีลูกกว่าเนาะถูกต้องဟုတ်တယ်လားအဲကျုပ်တို့ဒီကြောင်းဆောက်ဖို့ရအတွက်ဆိုဒီတိုင်းကပြည့်စည်မဟုတ်လားဟုတ်တယ်ဗျာဒီကြောင်းဆောက်ဖို့အတွက်ဒီတိုင်းကလည်းပြည့်စည်တယ်နော်ဒီကြောင်းဆောက်ဖို့အတွက်သူပြားကလည်းမိုးအောင်ဆိုဒီသူပြားကလည်းပြည့်စည်တယ်ဗျာနော်ဆိုလာတော့ဒီကြောင်းရဲ့အစိတ်ပိုင်းတွေဟာပြည့်စည်နေတယ်ပေါ့နော်အခုလည်းပဲကျုပ်တို့ကစိတ်တတ်တယ်အရင်လှုပ်ရှင်နေတယ်ထကြွနေတယ်တမအဲ့ထကြွတာဟာပြည့်စည်ပြီရှိရဲနဲ့ထကြွလို့မရဘူးတမစိတ်ကနေမနိုးပဲနဲ့ထလို့ရပါမလားမရဘူးဗျာကဲစိတ်ကနိုးနေတယ်ဆိုရင်ဟာလည်းပဲဒီနိုးတာကဘာဖြစ်လို့နိုးတာလို့မေးမဝင်စားပဲနဲ့ကတော့နိုးပါမလားမနိုးဘူးဗျာဝင်စားတယ်ဆိုရင်ပစ္စည်းကနေကျေစုပြုလိုက်လို့ဟောသူကနေနိုးလာတာကြာနော်ဒီဝင်စားတယ်ဝင်စားတယ်စိတ်ကကိုဖြောက်လို့ကိုမရဘူးခင်းနေအောင်ကို
when that is about mean hello dog. Hey, mean that means the Arab in jacket, jockey, hold on. But she don't wear carry, no. Come on. I do have a little good shit to the other one, maybe. Oh, she died a little of how they want, no. Put a sentient bed, your gun and mayman. Mayman, if you're built there like it, I don't know. Come on, your gun, if you're built there like it. ขนาดเบี้ยวมาว่าเนี่ยเนาะใช่มั้ยคือเสิมมาบาเนี่ยค่ะเป็นเบี้ยวมาเนาะใช่มั้ยที่เบี้ยวน่ะคนเนี่ยတွေ့တော့လေအခိုက်အတန့်เบี้ยวมาပေါ့ဒီเบี้ยวน่ะမဖြောင်းน่ะဟုတ်เนาะအပြောင်းနိုင်ဦးရေကတော့မြင်းနေပြီဆိုရင်ကတော့သူ့အမြင်ကအဲတကယ်ကိုဖြောင်းလို့မရဘူးဗျာဒါတကယ်ကြီးเออအဲ့လိုဖြစ်တာပေါ့ဒီအမြင်ပဲရတော့ပဲအတွေ့အကြုံပါဒီအတွေ့အကြီးစုမပြီးဝင်နေအမြင်မှာ ဒီအတွင်းကကျေးဇူးမပြုဝဲနဲ့အမြင်မဖြစ်ဟုတ်နော်ဒီအတွင်းကကြားဘူးတာနဲ့လားသူကိုယ်တိုင်ကြုံလုပ်ခုတာနဲ့လားဟုတ်နော်ကိုယ်လုပ်ခုတာကတော့ဒီအမြင်ကိုအပိသတ်တုတ်ဖြစ်နေတာပေါ့ကဲလုပ်ခုရကပြောဘူးတာလုပ်ခုတာအဲတဝေရှင်းတာဘူးတာပေါ့နော်အဲ့တဝေရှင်းတာရဲ့ပြောဆိုပြုမှုပြောဆိုတာရဲ့အဲဒီလိုတစ်ခုပြုမှုတာရဲ့ဒီချက်သုံးချက်က တကယ်ကိုအတွေးကိုပြီးပြီးသားသားကိုဖြစ်နေတာတော့တမပါဗျာအဲကိုပြောမှုတဲ့ဟာတွေနော်ကိုကနေပြီးတော့တခါတည်းတွေးဖို့ရပါမခက်နော်ကိုပြုမှုမှုတာတွေလည်းတွေးဖို့ပါမခက်ဘူးအဲကိုကိုယ်တိုင်စိတ်ဝင်ရှင်းတာမှုတာတွေလည်းပဲတွေးဖို့ပါမခက်ဘူးအဲလိုတွေးတာတွေကနေပြီးတော့တကယ်သားလာပြီပဲရုပ်ချင်းလာတော့မဟုတ်ပါဗျာတစ်ချက်ချက်လဲမနေဘူးလဲနေပါဗျာလဲနေတော့အဲ့ဒီလူဖြစ်သွားတော့တမဟုတ်လားဟုတ်တာ
ไอ้ที่ถ้าบังล่ะก็แค่จับโหดาแล้วบ่ฮู้ดามันไม่ติดอยู่เลยเพิ่นชอบดาบังล่ะก็บ่ฮู้ก็ได้ไงจ้ะดีได้ไหนแหละดีได้เลยอ๋อสําเร็จขึ้นดาบ่ล่ะครับเออยุทธเมษก็เนี่ยกั้นหูเปล่าเลยอ่ะเนาะครับแกให้เล็บบ่แม่กาวท่านเจ้าเปล่าเลยอ่ะไอ้ล่ะเจ้าหูบ่ติดจักอยู่อ่ะเนาะครับแล้วบ่ติดจักได้ขนาดเราแกไม่ติดอยู่ครับแล้วอะไรอยู่จุ๊บเนี่ยจ้องๆพี่ตุ๊ดๆเนี่ยมีตัวกรรมวาทีจะเป้อู้ ตีนี่ได้ขึ้นเลยเปล่าเนาะครับแล้วตีออกมาบ่ล้วเอาเลยบ่เนาะครับทีนี้ลูกนี่บ่ตีนี่จักรู้เลยบ่เปียเนาะครับบ่ตีนี่จักล่ะก็ตีดาแล้วเจ้าๆพี่ก็ตีมาขึ้นมาเนาะครับเอเจ้าๆพี่ถ้าลูกเยยๆๆดอกบ่ขึ้นรู้เลยนะครับบ่ตีนี่บ่เนาะครับบ่ตีนี่แท้ด้วยกูมีตาสู่อื่นแต่ตาเจ้ามาเดียวเนี่ยเดียวหาบ่ตีเลยจักรู้เนาะครับเออแล้วกูบ่มีเลยเรากอลเนี่ยเนี่ยขึ้นรู้ตีครับบ่เนาะครับแล้วกูบ่มีเลยอาเจ้าแล้
ตัวเนี่ยเวมีดาสิเลยอ่ะป้องนี่จ้าล่ะครับอ่าใช่มั้ยตะเกลุมาคุณโลดีขันไหนเนี่ยอธิกะจ่อตั้วไปสิยายจะปุจจะเสยจะซูจะยับอีจะบ่เนี่ยเนาะใช่มั้ยไอ้โหลเนี่ยแหละยังพี่ปีนอกเลยเวยังพี่ลุเดี๋ยวเนี่ยเดี๋ยวบุฑิปะคัดขึ้นตาเนี่ยไอ้ญีอีดาก็ปูไปแล้วดาปูสิได้เลยตีเลยเวเอาตัวเลยไอ้เนี่ยอย่างญีอีก็ไปจ๋าบ่เนี่ยเนาะใช่มั้ยไอ้ญีอีดาตองแลกัน ที่ไหนลูกมันเนี่ยเราอุลุสุดก็จะขอเนาะใช่มั้ยครับที่ได้อยู่อยู่ผิดแต่เพียงๆเว้ยนี่ไม่ใช่หรอกใช่ครับที่ดาเว้ยมาที่เลยกวยอูดาเว้ยอู้อ้งจ่อเลยกวยอูดาเว้ยแล้วแต่กูเสียละเนี่ยกวยอูดาเว้ยจุดเราไม่อยู่ลูกกวยอูดาเว้ยอยู่ไม่ได้จุดเราเกวยอูดาเว้ยแล้วเนาะครับเอาลูกจะจุดเราโกเสยอ่าพูดถึงมันมาล่ะครับอ่ากูเสยเนี่ยปี้ได้หากแล้วพี่มันไหน ตัวเองเนี่ยดีหาล่ะแล้วพวกเดียวล่ะก็เลยมาได้ล่ะสิล่ะเลยอุ้ยมาได้ล่ะสิล่ะเนาะครับตัวเองเนี่ยดีเนี่ยมาเราพวกเดียวล่ะแหละมาได้มั้ยล่ะอุบารุตะเจช่องกันอะไรดูตะเจไม่ชอบได้สิล่ะไม่ชอบเอาเลยนะกูก็เลยมีน่ะโอ้ครับตะเจเนี่ยสิล่ะไม่ชอบมั้ยลูกตุ๊ดเสกกันนี่ผ่านดีไปแล้วเนี่ยนะครับตุ๊ดเสกกันผ่านดีไปมีมั้ยล่ะดีตะเจโอ้ตูอ่างัดเสกกันผ่านดีอ่ะเลยสิไม่ชอบแค่นี้แหละ ไม่รู้อย่างนี้เลยเนี่ยที่ชอบข่าวอย่างนี้ล่ะอืมเดี๋ยวจะยังไม่ชินวางเลยที่ถูกเลยที่ถ้าได้เจ้าด่าไว้เนาะเจ้าด่าไว้ก็เลยไม่เจ้าลูกมาพิชูกันเนาะเพราะว่าตัวเองเนี่ยดีนี่ล่ะส่วนลูกตัวเองเป็นภาษีอยู่เนาะเออตัวเองเนี่ยดีเนี่ยส่วนอ๋อนักศึกษาพิชิตหาว่าลูกตาชินเนี่ยล่ะเนาะใช่ไหมเออตัวเองเนี่ยดีเนี่ยส่วนอ๋อนักศึกษาพิชิตหาว่าลูกตาชินเนี่ยล่ะเนาะใช่ไหมเออลูกพิชิตเอาไว้เออจุดที่พี่อะไ
lavi, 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 lavi
那你也拿路的，别来往来呀，喏。那别来往，路的在嘛了，这个买多少米就是那个了。他那个啥批多了，那个。但是谁晓得喏？哎，路也比较嘛，你谁晓得是啥？这些也拿敲打嘛，好打喏。过山的内路没路，敲打了都是要了嘛。山的内呢，不怕，不咯。山的是啥啥地标了？哎呀，喏。山的也，去的多，打路宽了。 เนาะเออสามีดูสามีชีวิตดูสามีตัวบ้านมันมีชีวิตดูเองเราอกกูจะทุกข์กับอีทุกข์อะไรมีชีวิตอันนั้นอะไรมีชีวิตแต่ยังอะไรมีชีวิตเนี่ยเหรอเด็กน่ะไอ้ลูกพี่ดังมาตัวเดียร์นี่เลี้ยงไงพี่เดียร์เป็นลูกบ้านมันเช่นไหนเนี่ยผมว่าบ้านมันเปล่าแล้วเนี่ยผมกูจะไปแล้วตัวไงพี่เนาะเดียร์เป็นตัวบุ๋มเองหาที่เดียร์หัวเกือบตัวนี้กูดีอยู่ แต่ยาท้องที่แต่บุคคลหนึ่งเกิดจากอะไรอ่ะท้องที่ไม่เอาดีลูกกว่าย้อนนอนลูกก็ต้องหาสามีอยู่ตาชี้เนี่ยแหละนะลูกก็ตัวมีลูกอะไรก็จะอยู่กันแล้วแต่ลูกไม่ก็จะเห็นลูกมีอะไรอย่างเนาะเออที่อะไรเอ็มยูไม่เอาเป็นไงก็จะทำดีอย่างเนาะทำดีอะไรก็จะหาดีที่อะไรบ้ามาประมาณเดียวบ้ามาอยู่ที่ไหนก็จะไปดูกันแล้ว ตัวเองไม่ยาตาเนี่ยสีว่าสีเดียวกันเลยหัวตาบ้านสีส่งเงินเลยล่ะมาเรียเป็นนี่เนี่ยว่านี่ชั่วโมงสิบสี่เนี่ยหาดีเวลุตีหัวจ้องใครเงี้ยลูกไปยาเลยจ้องใครเลยจ้องไปยาเอ๋คุณอะไรสีว่าเอ๋ลูกสุดเลยยาอ๋อนกคู่สีอะไรก็ไงเนาะใช่ไหมพี่จ๋าเลยดีนกคู่พี่จ๋าดีนกคู่ดีนกคู่ก็ไม่ใช่เราเสือดูบ้านสีเดียวบ้านสีเราจ้ะพี่เด็กจ้ะ แต่แกกูเตะแกเลยจ้าพอเนาะจ้าวิสุยนอเลยเว้ยเทียเลยชอบหรอกเว้ยแบบนี้จะนามีนอมาเว้ยเนาะเพราะว่าที่ได้ไปเทมิชิโร่วิสุยนอที่ที่นี่อะไรเว้ยเทียร์เราอ่ะเว้ยเนี่ยแกเนี่ยเนี่ยฮะกูเปลี่ยนลูกคนละเว้ยที่เปลี่ยนกูอ่ะบาราจิตาเว้ยเว้ยยังดูว่ามาเอาไหนเนี่ยเปลี่ยนโคตรว่าเว้ยยังดูว่าลาลูกเว้ยเทียร์เทียร์ที่เมื่อกี้นาลีเราอ่ะกูก็ยังไม่เปลี่ยนแฟนกูเทียร์เราอย่าเลยฮะ ดูดีตัวลูกเนี่ยบุรุษว่างเลยนะเออยันดูว่าลาบิโร่อันไหนมันขาดอะไรไปเลยเนาะอ้าวประดิษฐ์ได้พี่ดาวเนาะแล้วจะพูดว่าอยู่จุดเดียวกันไหมที่เราทำว่าอ้าวประดิษฐ์ได้เป็นคนที่มาเลยโน้ยนะดูเนี่ยไม่ได้หาเลยนะเราเนี่ยมาหาผู้หาเลยเนาะเออกูเรียนนี่เวลาเมียเราดูตั้งชอบมีนายกูอยากเนาะเออตั้งชอบมีนายเนี่ยก็จะรู้เลยจะได้ทำลิเดอร์สิยูมาไม่ยากตัวเลยเนาะ เอออุ้ยเตยดาเลยไอ้ลูกแม่เดี๋ยวลูกจะโลกยุ่งยากอะไรหมดอ่ะแต่ดูจิ๊บจิ๊บคุณแม่เดี๋ยวมีที่สวยงามอ๋อกูเลยจะชี้เนี่ยคุณแม่ยุ่งมาเลยแบบเนาะปราจิตาพี่มาเลยเนาะกูยุ่งมาเลยโอ้โหเนาะแล้วอัปราจิตาพี่เนี่ยมันจะลีบไปแก้วเลยจ้ะหลวงพ่อไปเนาะหลวงพ่อจ้ะเนาะที่ดูได้ใช่ไหมอัปราจิตาพี่แม่ที่เสียรถเชี่ยโอ้โหเนาะคิดดูพี่อาตัวเรื่องหลังที่ดูได้ก็ดู ไม่จะเห็นหน้าเอ้ยลูกก็เปล่าเนาะเออจะมีมาสู้ไฟอีกบุหรี่ท่านนี่สู้ไฟเนี่ยเกิดจากรูเล่ห์หมดเนาะแต่เมื่อดีสู้ไฟเราทุกคนรู้จักน้ำก็บอกว่าเนาะหรือว่าเลยอยู่มาไม่บอกเออเราไปที่อื่นเนี่ยยี่ลูกไปเออไปที่อื่นเลยล่ะคุณแม่จะได้ท่าเนี่ยบัวอะไรเนี่ยตัวเออแต่รู้ว่าเลยคุณยังคุ้มมาบอกลีบว่าหุ่นเนาะเออคุณน่ะวันนี้บอกเอากุนิสมา เอากุนิลาจ้าพี่จะมีชีวิตมาเนาะเอากุนิลาจ้าใครเนี่ยเอากุนิลาเป็นเด็กจ้าหน้าปอนเนาะเอ็ดอะไรอะไรก็ลาสุขีพูดหน่อยเนี่ยบอกช่วยพูดอะไรอะไรถูกป่ะมันก็มีชีวิตอยู่ปุ๊บอย่างเข้าเนาะเพราะเรื่องนั้นปราจิตาเรียนเนาะเข้าเนาะเรียนว่าปราจิตาเราดูเนี่ยมันโตเย็นในปีที่เราโตนั้นมาเนี่ยเข้าเนาะพนักงานติดเจ้าเว้นเดือนเนี่ยสิที่พนักงานเลี้ยงคู่มาเลยอะเนาะเออพนักงานสุดทุกอย่างแบบนี้ทุกคนมา เนาะตุ๊กโตเจ้าหนีลงมาตุ๊กอะไรดีวันนี้พนักงานกูซีเลยนะป้าเนี่ยก็ได้ก็ได้พนักงานลูกชงเลยกันหมดละอะไรอู้เจ้าเสียทานเนี่ยใช่กูโดนด่าอู้โดนยินเสียงอยู่ว่าเขาจะเนี่ยเจ้าสงการตายเลยที่บ้านเราเนี่ยไอ้สงการเนี่ยเนี่ยนะยอดแก่ขจามันชงยาเลยมาไอ้คนนั้นกูช่วยทำอะไรคนนั้นดูยังไง เออก็ดีสู้กูก็ได้แล้วไปอยู่แล้วตัวไหนแล้วเออสุดยอดเราดูเลยเว้ยในยากดันยังเล่นตามเลยนะเนาะ
Don't you have any letter? I have been in Nilagaya, no mule of the only man. No. Who come round it all like time because of Nidira's record? No. Edo, and are you who shall like the Kajaro? Uya genius or Tabello, well, you read all of me out of the Nagina, no? Was the Chatter Alina Sunday, I believe that I'm over, no? The Maine Jack Chatter. Was the steel bar, no, she beat up a motor, Uba, no. Edo, I didn't have gone, I didn't have beat up, maybe I'm just a little bit. As soon as I have a bit of a baby, yeah, blue genie, and I am a fan, I never know. No. A good name, Mokwane, a Yamamo, a good name, a Kwani, I did as well. Oh, hold on. Can you look at it in a Kwale for Homchip? No. Elfida. But you do have any new, Mimera? Oh, no. It all, you see, calls. You see, go, don't jam me there, Yahoo, keep you there, Yahoo. No. Go, don't jam me, I'm all day. อะไรกูได้ถ่ายรูปอะไรเพราะกูอย่างเนาะเออจุดที่อะไรไอ้เดิมเนี่ยแต่ตัวนี้มันรู้ใช่ไหมฮะเอาเนาะตัวนี้มันไม่มองเลยฮะไอ้ลูกนิ้วเนี่ยเวดัวเนี่ยใครงูเนี่ยใครก็ได้ใครจะรู้แต่แกตัวอัปราชิดาตัวอัปราชิดาเปลี่ยนลูกเยอะเลยสักอะไรเนี่ยเดียวอันนี้ก็ริชเช่บีจุดเดียวกูรู้ไอ้นั่นเลยเนี่ยอย่างเดียวไอ้ลูกนั่นเลยเออนั่นเลยนั่นเลยเนี่ยว่าที่ลูกรู้เปล่าเนาะเออถ้าคุณอะไรพี่โอเคเลย อยู่ตรงกลางเตียงนี่สั่งเลยเนาะกลางเตียงไปรู้จูบีเลยสาวที่ยังมาเนี่ยกลางเตียงที่กลางหัวเบียนพี่สิ่งอะไรจูบีอะไรเบียนเนาะใช่ไหมเนี่ยแต่ที่เด็กเนี่ยเลยเว้ยรู้ดีจังเลยเนาะมาจูบีเลยเลยลูกนี่เองเข้าเนาะที่เด็กเนี่ยดีเลยเปล่าเลยที่เป็นแม่เบียนพี่สิ่งอะไรเข้าละเออมาเนี่ยแต่มาแล้วก็เลยได้ดีเปล่าพี่สิ่งอะไรมาแล้วก็เบียนพี่สิ่งอะไรเบียนเบียนเป็นอะไรเว้ย เดี๋ยวเบียร์เบียร์พี่สิครับเบียร์เนาะเอลูกที่กันเลยที่กันกูเบียร์พี่สิครับเบียร์เนาะเลยระดับเดียร์เลยเลยสิเอร่าเนาะคนระดับเดียร์เลยเลยสิว่าเอลูกหกูเลยเบียร์เนาะบุรีดีบัวเดบีเนาะนอกจากบัวเด็กคุชิมาเลยเนาะไอ้นอกจากบัวเด็กคุชิมาเนี่ยดูเลยเลยดูเยอะละไอ้เด้อเขาเลยจะฮาลูกที่รู้ดันเดียร์เลยละยี่เลยเบียร์หกดันเลยหกเนี่ย เอ้ยอยู่กูแล้วก็นี่ช่วยเมียพี่ที่กันแล้วนี่นี่จ้าเอ้ยจ้าเนาะเอ้ยเราเลยเวทีอ่ะมันจะเอาเพื่อนมีบ้างเนาะเอ้ยเอ้ยเราเนี่ยรู้มันจะเอาเพื่อนแกนิสต์เลี้ยงรู้แกไม่กล้าบอกเนาะแกล้างบอกเนาะแม่แกสิเลยจะกล้าจะล้างบอกเยอะหรือเปล่าเนาะเออเอาไว้บอกเนาะดูตัวอะไรอย่าบอกเนาะเอ้ยเราแกเนี่ยตัวล้างช่องอ่ะคุณอาเบียวดูรู้ไหมตัวนี้เนี่ย เอ็ดวีรามีนาบีเรนกับเวนซาร์เอเวนซาร์ลุนนูจาร์เอทัชวาร์เอเวนูจาร์ทัชวาร์เอด้วยแต่เวบีโรยูดิอาเช่นนั้นล่ะเอเช่นนั้นล่ะเอก็จะพิโอโฮเดลเอเดฟิโอเดลเอเดมอกันเนาะเออบอลุสมารีกูรีสเรกูพันเนติคุลเชียตู้เป็นเนติเป็นอเมสวาลาบีเนาะเต็มวีเรนียเดนียเนียโรบอลุสกันเทเลมังโมล่ะเออดูโกเรกันเทสุเอ้ย ลายได้บอกเลยว่าเลยแบบนี้ไม่ทันได้ยินเลยล่ะเนาะมาพังเนี่ยเอาเนาะตอนนี้เราจะขับบาลูออกมาเลยสุดเชี่ยโอ้แท้กันแล้วสุดแท้กูขับตัวเล็กยังมีใจได้โชว์เลยอ่ะเนาะเออพี่อ่ะตอนนี้เราพี่นั่นเลยล่ะทุกที่กันโชว์เลยอ่ะเนาะเจเรลายเนาะดูพังอ่ะเนาะเออเอลูบอกเนี่ยเออเราดูเอลูมีลูลามาเยี่ยเลยแบบดูตัวเด็กเขาเจ้าใจอีกเลยเนี่ยเชี่ยเนี่ยงู แต่เว้นเดียวก็เลวร้ายเนี่ยเราดีกว่าอย่างนั้นเนาะเออเลวเนี่ยแม่ซาซาไม่มีบ้าเนี่ยแม่ป้าไม่มีบ้าเนี่ยคาราโก้ลูกๆย้อนยากลีเนี่ยกูเชื่อตานี่ละเนาะใช่ไหมเนี่ยแกเอลูมิโอลูเชื่อตานี่เดลูมิโอลูที่บอลูกูลีดาเลยเอลูเชื่อตานี่ลูไม่ปานเอเดียเนาะใช่ไหมจุดเด่นเลยพานลูลูเชื่อตานาเอลูลูย้อนยากเนาะใช่ไหมอุบาริกูเว อ้าวที่เราเรียนรู้อินทรีย์จะไปเรียนด้านหน้าเว้ยเนาะมีตัวมีอะไรเรียนด้านหน้าเนี่ยเราเว้ยพอเรียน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 เนี่ยเรียนด้านหน้าเราเว้ยพอละมีตัวอะไรเรียนด้านหน้าเราเว้ยโอ้โหรู้ตัวนี้จิ๋วเลยไอ้เดียวไม่ใช่หรอเนาะเบียร์พี่พี่เข้าไปเนาะก้อนนี้ไปเนาะลูกดอกไม้ลูกเชี่ยยุคกับเชี่ยนานละยังไม่เรียนเนาะใช่ไหมไอ้ลูกเชี่ยนานปีแรกเขาจะมาลูกยังอ่ะผมไม่รู้เลยเข้าเนาะก็ลูกเต็มที่ตลอดเนาะ เอลูเอ็กโกลิอา
là đấy có bảo lưu ngủ miếng giống là đấy giả chi được được miếng giống thì vào thâu này bùi à rồi xin ăn xa là không là đó ấy lưu nhiều lưu về lưu à cái cái gu thì đây đây cái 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 này là đấy giả chi được chứ miếng giống của anh bị rồi lưu này ở đây xin ăn xa là không là rồi gu chỉ xin này giả gu thì ta đã chịu bùi à được rồi đâu về xin ăn này lúc thì yếu vậy đâu về xin ăn bùi à ấy đâu về xin ăn bùi mà nó lưu ยอมบ่เนาะเออไอ้อภิเมียวผิดบีสุดแรกขาจ้ะรอออกานิเนี่ยผิดอ่ะบ่ล่ะตะนี่ลงอย่างนี้แหละกันนี่ผิดเลยกันนี่ลงดาวอ้าจ๋าอย่างนี้แหละกันนี่ผิดเลยโหเนาะเออจู่ๆเค้ารู้เนี่ยตะเสกก็ว่าเว้ยบดุละบ้านด้วยเหยียบ่เนาะตู้เค้านี่พี่รอไอ้ตู้ตะมี้เล้กูแล้วเว้ยตะแบ้ผิดเนี่ยไม่อยู่พี่รอโซโซบ้าไปว่าเค้าเนี่ยจะอยู่เยอะอ่ะบ่เนี่ยปฐมาลงยောက်ล่ะได้เข้าก่อน เออดูดูมีเล่นเหนบาดีเลยตู้อยากจ้ารอยากนี่บ่เออคู่มาด้วยอะไรดูบาลูโหมาเบียวสัวบาโหลโหลสามีโหลีเจ้าก็เลยเออเสร็จขึ้นน่ะบ่เนี่ยไอ้เนาะตะบี้บุทธบาตาเลิกเนี่ยสัวบาดีเลิกตรงนี้สัวพี่ก็เลยชูว่าให้เลิกเนี่ยสกบ้าเลิกเนี่ยมาอู้เด้อเออจะเบียวเลยบ่เนาะตู่ดาดาไหนเลิกไม่เลิกได้ใครชื่อโหดาดิบาเลิกดาดิเลิกไม่เลิกได้มึงนี่มาบ่เนี่ยเนาะตู่ย่าก็หนีพี่รอ ก็มุกุโดลุบีลุอีดิคัดไล่เด้อดาเนี่ยอุยดาบ่ล่ะอีดิคัดเด้อสิเนาะกูเนี่ยไอ้เหี้ยอาชีพแกกูอลุลุนี่แหละไอ้เหี้ยอาชีพแท้ๆอีกาตะคู่อ่ะเนี่ยพี่ว่าอีดิคัดเด้อไอ้ล่ะดูตารุขอดาไอ้ล่ะเว้ลุบดาเว้เด้ตัวเปล่าบ่เอ้ตะมี้ดารุขอเนี่ยแหละบาลุดารุขอเด้อสุดาเนี่ยยกกูโน้ไล่ดาลุ พูดเองล่ะเนาะเอ๊ะวัดตาบาเด้วัดตาบาน่ะเนี่ยลุกไล่ดาบ่ล่ะครับเอ้าหลูยกก็นูซาดาอ่ะเนาะครับยกก็นูซาแล้วขาจ้ะแล้วโซไปจ้ะกูโกไรเตียไถเนี่ยผิดดีกูโกไรหลุไปได้ผิดดีทีปังกันเนาะเยมจีบ่ปังกันมุโลสุเลยชินเนาะเลยขอต้ายอกล่ะครับเอ้อนี่ยอกเสร็จแล้วอ่ะเนาะครับเอ้อดาดีนี่เปล่าเลยก็แล้วกันเนี่ยอจูปีดาเยอเนทาหา จุดๆชี้ขากะใต้กี้โกเว้แน่ๆๆๆอยู่แล้วแน่ๆๆเนี่ยแหละไม่ผิดไหนน่ะผิดไหนน่ะครับเจ้าเนี่ยอย่าอุเสร็จเลยบ่เนี่ยใช่จ้ะเอาลงขามาปูไม่จ้าวดอกคิดตัวได้คือรู้เปล่ามาบ่เนาะครับไอ้ตัวไอ้หลุမျိုးหลุบ่เว้เนี่ยอมันกันได้ผิดอ่ะမျိုးจุดๆจ้าတော့เบิกมาบดีล่ะดีล่ะเพียงฮ้อตัวละบ่ล่ะครับฮ้อตัวละบ่ฮ้อกันลงยินเอ้ไอ้นี่กันเนี่ยวิบัติเป็นขึ้นมาวิบัติตัวก็တော့ตุยดับเด้ เออรู้แล้วเนาะมีดับเด้อวิบัติแบบหมดแล้วเอ้ตุยดับมีได้ยานี่เปียเสร็จบ้าไล่ได้ขนาดเหรอเวทากะเด้อโนจาดะเด้ถ้าจั่วดะเด้เข้ารู้แล้วเนาะเอ้เวทาดะโนจาดะถ้าจั่วดะลาไปรู้สึกได้ขนาดแล้วถ้ากันลุกผู้อย่างด้วยแต่เวนาล่ะมันผิดแน่กูล่ะใช่มั้ยอ๋อผิดแน่เลยจ้ะกากังเวผิดสิล่ะอ๋อเข้ารู้แล้วเนาะอีดิเป็นน่ะตุยอยู่ก็ติเป็นผิดสิล่ะเออบ่เนาะ เออไอ้หลุမျိုးหลุเวกากังเวဖြစ်တယ်တော့ဒီကံကမလို့ကိုယ်မှာလဲနေတယ်ဟာအဲ့ဒီကံကံကိုဖြစ်စီလို့မလို့ကိုယ်ကိုလဲပြီးဖြစ်နေတယ်ခါမှာအဲ့ဒီကံနေကလူမကြိုက်တဲ့ကံနေဖြစ်နေတယ်ဆိုရင်တမန်လူမကြိုက်တဲ့ကံနေဖြစ်နေတယ်ဆိုရင်အဲ့ဒီကံနေကိုသူဆောင်ထားပြရတာဖြစ်နေပေါ့လားတမန်ပါဒီလူကြီးကအဲ့ဒီကံနေနဲ့လူကြီးဖြစ်နေပြီလို့ဆိုရခဲ့ကြကံနေမကြိုက်တဲ့ကံကြဒီလူလဲကြိုက်
ก็ไม่รู้ทุกข์อะไรที่เนี่ยดูเนี่ยสรุปเลยเนี่ยทุกข์ว่าจะมาหมดแล้วอ่ะใช่มั้ยเออทุกข์ว่าจะโกเนี่ยดูเนี่ยกวยออกเลยเค้าจะเนาะใช่มั้ยเออลูกว่าจะโกเนี่ยดูเนี่ยกวยออกเลยเค้าจะเนาะดูเนี่ยดูกวยกว่าเนี่ยอ่ะที่ตัวนี้เนี่ยเนาะใช่มั้ยเออแล้วไอ้ลูกမျိုးลูกไม่ใช่อ่ะเลยเอากวนนี่พี่รอกันนี่กูจะมาการเนี่ยอยู่นี่แหละที่จะมากันเนี่ยการเนี่ยอยู่นี่กูคิดว่านี่ที่จะพอจะเสร็จกันแล้วเจ้ากู เรียนเนี่ยเอาจริงจังหาวะเนาะกําลังจะเรียนเนี่ยเอาจริงกันโหมีมีอยู่สินะอ๋อที่กันหาอาชีพนี้แหละได้เลยไม่ใช่ทุกข์ก็ไม่ใช่แหละเจ็บนี้ก็ไม่ใช่แหละโลกอ่ะอนิจจังอ่ะไม่เลยลูกกูแหละกูลูกอโลกูสาดาได้ผิดเสียหาไม่ผิดกูอ๋อเดี๋ยวนี้รู้ติอ่ะหมดล่ะใช่มั้ยไอ้ลูกกันนี่วิบัติตัดผู้ด้วยวิบัติหน่ายมากที่กันนี่ก็ล้มหมดมาหมดล่ะใช่มั้ยกันนี่ก็ไอ้ลูกอ่ะ ถ้าอยู่ไม่ใช่กูเทเน่ได้ไม่ใช่กูถ้าเรียกรู้เป็ดที่ดีเลยถ้ารู้เทเน่ทุกข์ไปไปเลยลูกสาวพี่ยังมีการกูเนี่ยรู้อ่ะเนี่ยรู้เนี่ยรู้เลยเนี่ย
อ่าได้มันด้วยจะมาพูดว่าได้มันยิ่งจะมาพูดว่าเนี่ยฮะก็เลือกผู้ใดกันออกมาให้ลูกยามเชื่อหลังเขาละอ่าทำลูกจะมาพูดว่าได้ด้วยอะไรยังมาเก้ามาอู่ได้เมียอะไรยังเลยฮั่งกูไม่เจ้าอู่ด้วยสิอันนี้สั่งเลยลูกเวลาละลูกไหนมาละลูกไหนอ๋อเวลาละมาลูกไหนหน่อยลูกจะเราเอาไปบ่าวละลูกจะเราไปสิทธาเลยสั่งลูกชิมล้วนละลูก ที่ดีท่าเลยทั้งที่บ่าวละเบียชิบูเบียเนาะคือเราจะดีกันเบียดเราเท่าไหร่ใช่ไหมเบียเออโอ้การเชื่อเด็กก่อนเลยแค่ดังพูดเนาะใช่ไหมเบียการเชื่อเด็กก่อนแค่ดังพูดเด็กการอุดยาเลยไหมใช่ไหมแต่ที่จังฟีนี่เลยหายยาโอ้เดี๋ยวหายยูสาวอุดยาเลยเนาะใช่ไหมโอ้เดี๋ยวหายยูดีเลยเชื่อโอ้เดี๋ยวหายยาคุณจะว่าตัวโอ้ก็ถ้าเรื่องสูบเบียบีกันละอันนี้เนี่ยเทเรโอมาเรียนเชื่อเนี่ยเลยสิ ไอ้ดีวูจิโอโมชันเนี่ยโอ้โหนะเนาะโอ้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 ไอ้ดีวูจิโอโมชันเนี่ย
ตั้งแต่เนี่ยรู้เยอะแค่เจนเนี่ยอ่ะดูแกเล็บขันอยู่ป่ะเนาะตะมาครับไอ้กันเนี่ยลัญญองนี้ก็ตีเลยเนี่ยกันก็อยู่ได้ชุดไหนเนี่ยหลุดรู้เยอะป่ะเนาะตะมาครับกันก็ชุดไหนหมดด้วยกันลัญญองก็เลยดีชาตีอ่ะมั้ยกันเนี่ยลักษณะผิดเลยอนิจจังทุกข์อนัตตาก็เลยดีชาตีอ่ะมั้ยถูกเนาะตะมาครับดีชาตีออกกูอัตถะเปล่านี่ล่ะสุดเช่นเนี่ยเลยเนาะกูจะขับขึ้นลาอีกหลุดเยอะป่ะเนาะตะมาครับเอ้ดีแล้วเนี่ยเวตาเนี่ย
ဒီနေ့ကျင်းလာကြတော့မယ်လို့ရှင်းပါရရနော်ရှင်းပါဗျာပါဠိဝါဒနဲ့ညာတဲ့ဝါဒနဲ့ဝါဒရဲ့အထိမ်းမှာဒီနေ့ကုန်းဒီလောက်ပါလို့ပြောပြီးတော့ဒီလိုဒီမျိုးကိုကြည့်ရင်ဒီလိုဆိုကြပါဗျာအာအာအာ